subir, ¿no? Bien, Chavi. Lo amo. También haces César. Y yo, yo, Roma, que se me dio, lo que no vaya. Y tal, tú lo ves que yo. Ay, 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 ชุดเนี่ยเนี่ยมาไอ้หลุผิดมานักก็เลยเสียเนี่ยจนเราไม่เปล่าชุดเนี่ยเนี่ยมาอย่างยงกันอ่ะลูกค้าโกตะแกไปตีนี่จ้าโกตะแกป่ายไหนเนี่ยตีงานซะแล้วห่มตะแกได้ดูเลยด้วยอโจชื่อตีงานซะแล้วห่มได้มั้ยโกตีอ่ะดิโหเลยสวยไปแล้วมาปี้เนี่ยหลุผิดบาผิดหลุเลยสรอกนำลงไปครับแล้วแต่ชุดเนี่ยนี่จ้ะอย่างสั่งกันแต่คําว่าตรุก็โหสวยอยู่เลยเนาะสวยอยู่เนี่ยโกแท้อ่ะพยาแท้ก็เลยนกกว่าอาเชิงของเนี่ยซีทั่วล่ะ ဒါကြောင့်ဘုရားကပြောတယ်နှုတ်ကိုကျေစွာဖွင့်ပါဒါဖြစ်လေဝါဆိုရှင်ဘုရားကဘဝတော့ကြည့်ရပါဆိုရှင်ဒါပေမဲ့ကျေကျေဖွင့်လို့လည်းဒီပေကနှလုံးကိုနော်ခုနှလုံးကိုကျေစွာဖွင့်ပြီးတော့မှငါပြီးပြီးသားပါငါနားလည်ပြီးသားပါဆိုတဲ့စိတ်ဖို့ပဲနဲ့ငါ့ကိုဘုရားကဒီကြားပြီးသားအကျမ်းစာပဲကြားပြီးသားအကြောင်းရပါဒါပေမဲ့အဲ့ဒီထဲကလေငါမသိသေးတဲ့ဘယ်အရာကနေငါ့ကို ကြောင်းလေးစီနဲ့ထပ်ပြီးတော့မှငါ့ကိုစကားပြောတယ်ထပ်ပြီးတော့မှငါ့ကိုဖွင့်ပြမယ်ဆိုတဲ့ခိုင်ကျက်မျိုးစာနှုန်းမျိုးကျွန်တော်မှမလိုအဲ့ဒါဆိုရင်ဘုရားကတကယ်ပဲသင်စာနဲ့တိုင်းသိကိုပြည့်စုံမှာဝါစီမှာဖြစ်အဲ့တော့ဒီအရာလေးကိုကျွန်တော်အရေးဆုံးပြောပြခြင်းနဲ့အဲ့တော့နောက်တစ်ခုကအခုတလောပေါ်တော့ဒီလိုလာတဲ့အခါမှာကျွန်တော်ဗာခန်စားလဲဆိုတော့ဒီဘက်ဒီဩစတြေးလျနိုင်ငံမှာရ
င်း structure အားနေတဲ့ခါမှာဘာဘာ structure လဲဆိုတော့နှုတ်ကပတ် structure အားနေတဲ့ခါမှာတကယ်တမ်းဝင်းဝင်းပြေးတော့မယ်ဆိုရင်အမောမလုံတော့ခြေလမ်းတွေကျိုင်းလာတယ်အဲ့တော့ကျွန်တော်တို့ဟိုမက်ပတ်မှလည်းပြောရဲ training လုပ်ပါ workshop လုပ်ပါနှုတ်ကပတ်တော့ဟိုဟိုအချိန်ကကြာကြာကနေစင်ချင်ပြီးတော့မှပို့ဖို့ပြင်ဆင်တော့ဘာကြောင့်လဲဆိုတော့ဖခင်ကဒီအချိန်မှာအလင်းအမြန်အလုပ်လုပ်တယ်ဖခင်အလုပ်လုပ်တာအိတ်ညံနေပြီကိုနှေးလို့မရတော့စာရင်လည်းတိတ်ညံတော့ကျွန်တော်ဟိုစာရေးတဲ့အခါမှာအဲ့ဒါလေးထည့်ရေးတယ်လောကကလည်းမရက်ဘူးစာရင်လည်းမရက်ဘူးဖခင်လည်းမရက်ဘူးဘလူတွေကရက်ပြီးနှေးနေလဲဆိုရင်ခရစ်ယာန်တွေကရက်ပြီးနှေးတယ်အခုချိန်ကရက်နေလို့လည်းမရလို့နှေးလို့လည်းမရတော့အရင်တော့ဆိုရင်ဟုတ်နင်းနေသွားဖို့မစိုးရိမ်ပါနဲ့ရက်နေဖို့သာစိုးရိမ်ပါဆိုတဲ့စကားကိုဟိုဝစ္စံပုတ်ကိုကြောက်ချဘူးကြတယ်ဒီနေ့ခေတ်မှာနေလို့လည်းမရတော့ဘာကြောင့်လဲဆိုတော့စာရန်ကနင်းနေအလုံးလို့စာရန်တော့တော်တော်လို့အဲ့တော့ကျွန်တော်တို့အသက်တာမှာလည်းဘုရားရဲ့အနှင်ကိုပြောင်းလိုက်ပြီးတော့မှကျွန်တော်တို့ရဲ့အသက်တာမှာပုတ်ကိုအချိန်မရွေးဘုရားကကောက်တုံးလို့ရအောင်ပြင်ဆင်ထားလို့တော့နောက်ဘက်တော့လည်းပတ်တိုင်ကိုကအများနဲ့လူတယောက်ကမေးပြီဆိုတာနဲ့အဲ့ဒီမေးခွန်းအတွက်ကိုယ်မှအဖြေအစဉ်သက်ရှိနေတာအဲ့တော့ဒါကဆရာကြီးရဲ့တာဝန်ပဲမဟုတ်ဘူးယုံကြည်သူတိုင်းရဲ့တာဝန်ပဲအလားဆလမုန်တချင်မှာဟိုအဲ့ဒီချစ်သူကပေါ့နော်ကောင်မလေးကဆုလမိတ်ကသူ့တခင်ကိုလိုက်ရှာလိုက်ရှာတော့ဟိုမေးတီမေးပေါ့ငါတခင်ကိုတွေ့လားငါတခင်ကိုတွေ့လားဆိုပြီးတော့မှအဲ့ဒီဆုလမိတ်ကလိုက်ရှာတော့ယေရုရှလင်သူတို့သမီးတွေကမေးလာတယ်သူနေစမ်းမအောင်နေဟာဘာလို့အသက်သာဖြစ်နေလဲတခင်ကတခြားတခင်နဲ့ဘာတာလို့အဲ့လိုမေးတယ်နေရဲ့ချစ်ရတခင်ကတခြားတခင်တွေထက်အတားလို့မိလာတဲ့ကောင်မလေး तू အမနေဘူး तू ကနှုတ်ဆိုင်လို့ तू ပြောချင်တယ်လေဒီကေတော့ကိုကြီးစားကြောင့်ကိုကြွားချင်တယ်ငါကြီးစားဘလောက်လားငါချစ်သူကဘလောက်လားတော့ပြောချင်တယ်အဲ့တော့အဲ့မှာဖတ်ကြည့်တဲ့ကောင်မခေါင်းစအခြေဆုံးပြောချသွားတယ် तू ကဘလောက်လားလဲဆိုတာပြောသွားတယ်အဲ့တော့ကျွန်တော်သိရတဲ့အတိုင်းရှုလမိတ်နဲ့သူရဲ့ချစ်ရတဲ့ခင်ဆိုတာခရစ်တော်နဲ့သူတို့သမီးဖြစ်တဲ့အသင်းတော်ကိုပုံဆောင်ဖြစ်အဲ့တော့အသင်းတော်ဖြစ်တဲ့ကျွန်တော်တို့တယောက်ချင်းစီတိုင်းကအချိန်မရွေးဟဲ့နင်တို့ကဒီလောက်ဒီဖျားကအယူမူဖြစ်နေတာဘာကွာလို့သူတွေလည်းစိတ်ဝင်စားတယ်အဲ့ဒီကွာတာကိုကျွန်တော်တို့ဘာမှမပြောနိုင်ဘူးပြနိုင်ဘူးဆိုရင်တော့ sorry ပဲသူတို့ကိုကျွန်တော်တို့ရဖို့မစဉ်းစားနိုင်ဘူးသူတို့ကိုနိုင်ငံတော်ရဲ့ခေါ်သွင်းဖို့သူတို့ကိုအသက်ပေးဖို့ကျွန်တော်တို့စဉ်းစားလို့မရတော့ဘာကြောင့်လဲကျွန်တော်တို့အစဉ်သင်မဖြစ်ဘူးဒါပေမဲ့အဲ့ဒီရှုလမိတ်ယုဒမီကတော့အစဉ်သင်ဖြစ်နေတယ်သူချစ်ရတဲ့ခင်ကိုသူချင်ညာဖို့ချစ်ရတဲ့ခင်နှပ်ပါခြင်းကိုပြောဖို့အတွက်သူအများနဲ့အစဉ်သင်ဖြစ်နေတယ်အဲ့တော့အတင်းတော်ဒီအများရန်
အဲ့တခင်နဲ့ချွတ်ကျွမ်းဝင်ုံကအဲ့တခင်ကနှာပခြင်းကိုအမြဲတမ်းပြောနိုင်တဲ့အတ္တတန်ရှိဖို့အမြဲတမ်းပြောပြနိုင်တဲ့အစဉ်သစ်ဖြစ်ခြင်းရှိဖို့လိုတယ်နော်နောက်တစ်ခုကပါလဲဆိုအဲ့ဒီလိုနှာပခြင်းကိုပြောဖို့ဆိုရလေတင်နန်းနဲ့ဗျာတင်နန်းလေဥမာအဲ့လိုရီစာကိုရီစာချောချောင်းကိုကြွားတင်းတင်နန်းဆိုရလေမရှိဘူးလေနော်ကိုရီစာချောချောင်းဘယ်လိုကြွားရမလဲဆိုတာတင်နန်းတက်လို့မရဘူးဘာကြောင့်လဲတယောက်နဲ့တယောက်တူမမတူတာဥပမာကျွန်တော်မိန်းမကျွန်တော်ရဲ့ပုံစံကိုပုံပေါ်နဲ့ဆရာကိုရဲ့မိန်းမဆရာကိုရဲ့ပုံပေါ်နဲ့ဘယ်လိုမှမတူနိုင်ဘူးတူမမတူတာနော်သူကတော့ပုံကကျွန်တော်ပဲမြင်နေတယ်အဲ့လိုမျိုးဆိုတော့ပြောချင်တာမတူနိုင်ဘူးဆရာ true ကိုဆရာမအစမီသူပြပြမဲ့ပုံနဲ့ဟလာဆရာရွှေကိုဆရာမမိမိတက်ကပြပြမဲ့ပုံဘယ်လိုမှမတူနိုင်ဘူးဒါ unique ဖြစ်တယ်ဒါကြောင့်ဆရာတွေအားဖြင့်ဘုရားရှင်နှုတ်ပတ်တော်ပြောတဲ့အခါမှာလည်းအဲ့လိုပဲရှုတော့မတူပဲနဲ့လှပတဲ့အရာကိုဖရားကမတူညီတဲ့ရှုတော့ကနေတိကျစွာလူတွေကိုမြင်အောင်ပြောပြကြတယ်ဒီတရားကိုပဲပြောနေရတယ်မတူလားဆိုတော့တူပါတယ်ဒါပေမဲ့တင်ပြပုံမတူတော့ရှုတော့မတူတော့ပို့ပြီးစုံလင်အောင်ကျွန်တော်တို့ဖရားနားလဲစေအဲ့လိုပဲကျွန်တော်တို့ဆရာတွေပြောရင်းနဲ့ပဲဒီဖရားကြီးမြတ်တဲ့လှပတဲ့အင်တာနက်ပြည့်စုံတဲ့ပြောင်းစုံလင်အောင်ပြောနိုင်လို့မပြောနိုင်ဘူးအသင်းတော်တစ်ခုလုံးကပြောယုံကြည်သူတိုင်းကပြောယုံကြည်သူတိုင်းကရှုတော့မျိုးစုံကနေပြောဖို့လိုတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တယောက်နဲ့တယောက်ကြားထည့်ထားတဲ့အတွေးပုံစံမတူဘူး။အဲ့ဒီအတွေးပုံစံမတူတာကကွဲပြားဖို့မဟုတ်ဘဲနဲ့ဖျားဖို့ကျွန်တော်တို့တာ၍စုံလင်တဲ့အပြင်နဲ့အတူတကွမြင်တတ်ဖို့ဖြစ်တယ်။အဲ့တော့ဒါကြောင့်ဒီနေ့ဆိုရင်ကျွန်တော်နဲ့ဆရာနဲ့စကားပြောတဲ့အခါမှာကျွန်တော်ဆရာကိုကျွန်တော်ဆီမှာရှိတဲ့နှုတ်ဘတ်တော်ဆရာမေးတဲ့အခါကျွန်တော်ပြောပြ။ဆရာလည်းသူ့မှာခံစားတာပြောတယ်။အဲ့တော့ဘာဖြစ်တာလဲဆိုတော့အမြင်နှစ်ခုရှိတယ်အဲ့ဒီအမြင်ကနှစ်ခုကကွဲတာမဟုတ်ဘဲနဲ့ပို့ပြီးစုံလင်သွားစီတာဖြစ်ဆိုတော့ဆရာတွေနဲ့ပဲကျွန်တော်ကဒီခရစ်တော်ရဲ့လှပခြင်းကိုစုံလင်အောင်ပြောနိုင်တယ်မပြောနိုင်ဘူးအသင်းတော်တစ်ခုလုံးကအမြဲတမ်းဒီကိုယ့်ရဲ့ချစ်ရတဲ့ခင်ရဲ့လှပခြင်းကိုပြောဖို့စင်တဲ့ရှိနေတဲ့အခါတခါတည်းကျရင်ဆရာတွေကလည်းယုံကြည်သူတွေဆရာနေပြန်ပြီးကြားပြီးမှဩငါဒီလိုမတွေးမိပါလားဆိုတဲ့ဟာရှိတယ်ဒါပေမဲ့ခက်တာအခုဘာဖြစ်နေလဲဆိုတော့အသင်းတော်တွေကဆရာတွေပြောတာအဲ့နားထောင်ဖို့ပဲเนาะဟုတ်လား3မိနစ်ဆောက်ဆိုတဲ့အားပြီးအသက်စားခေါက်ဆွဲနေတယ်အသက်ရှင်နေကြအဲ့ဒါမရဘူးချက်မိုက်မကောင်းဘူး ready made နဲ့စားတယ်ဘုရားကဓာတ်ရိုက်ထွေးနေတာဖြစ်တယ်အာမင်ဆိုတော့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာအာဒီချိန်ကာလကိုဒီဆောက်ဖို့ပြင်ဆင်ဖို့ကျွန်တော်ကဘုရားကြီးကိုအတောင်းပြပါလို့တော့ကျွန်တော်တို့ဆုတောင်းကြတယ်ဒါပေမဲ့မပြင်ဆင်လို့တောင်းလို့ပြန်အဲ့ပြင်ဆင်ဖို့အတွက် willing ဖြစ်ရမှာကျွန်တော်တို့ကိစ္စဖြစ်ပြီးတော့မှအဲ့ဒီပြင်ဆင်ဖို့အတွက်ကျွန်တော်တို့ကိုတော်တဲ့ပေးမှာပြုပြင်ပေးမှာတိဆောက်ပေးမှာကဒါဖရားအလုပ်ဖြစ်ကျွန်တော်တို့ကတော့ yes ဆိုတော့လုပ်ပါကိုရတဲ့မှာကိုရကျွန်တော်ကိုအချိန်တောင်းရင်ကျွန်တော်အချိန်ပေးမယ်ငွေတောင်းရင်ငွေပေးမယ်ကျွန်တော်ရဲ့အင်အားတောင်းကျွန်တော်ပေးမယ်အဲ့ဒီအမှုရာတွေကနေကျွန်တော်ကိုကိုရရဲ့ဘုံတော်ကိုရရဲ့အလိုတော်ပြည့်စုံဖို့အတွက်တိဆောက်ပေးပါလို့ကျွန်တော်ဝန်ခံရင်ဖရားကကျွန်တော်တို့ကိုမတိဆောက်ပေးပဲမပြုပြင်ပေးပဲမပြင်ဆင်ပေးပဲမနေတော့ကျွန်တော်တို့အကျွင်းတော့မချမ်းသာဘူးမဟုတ်ကျွန်တော်တို့ဖျားရောက်ဖြစ်တဲ့အရာတော်တော်များများကျွန်တော်ရှင်းမယ်။ဒီအသိတော်တော်များများရှင်းမယ်။ဘာကြောင့်လဲအစင်သိမဖြစ်ဘူး။အခွင့်အရေးဆိုတာတစ်ခါတည်းကျကျွန်တော်တို့စီလုံးနှခါပြန်မလာဘူး။ဟာနောက်တစ်ခုဖျားစကားဒီဝိညာဉ်အစာဖြစ်။ဖျားစကားဒီဝိညာဉ်အစာဖြစ်တော့ကြောင့်တော့ဝိညာဉ်ကိုအားဖြစ်တာဖြစ်တယ်။ဒါပေမဲ့ဖျားစကားကိုပြောရင်းနဲ့မှကျွန်တော်တို့ကဘာကိုသုံးရလဲဆိုရင်ဥပမာကိုသုံးရ။နော်ဥပမာကိုသုံးရ။ဥပမာကဝိညာဉ်အစာမဟုတ်ဘူး။အဲ့ဒါအခွန်အစာကိုနားလည်ဖို့အစာကိုသဘောပေါက်ဖို့ဥပမာဗာနဲ့ပြလဲဆိုကျွန်တော်တို့ကဟိုအာလူကျော်တစ်ထုပ်ဝယ်လိုက်တယ်အာလူကျော်မှာရေးထားတယ်ဗာလေးပါလေဆိုတာအယောင်လေးတွေတတ်တတ်ပတ်ပတ်လောက်ထားတယ်အဲ့တော့အဲ့ဒီအာလူကျော်ပေါ်မှာရေးထားတဲ့ information ကအစာမဟုတ်ဘူးအဲ့ဒီအဲမှာအစာကအဲ့တော့ဘယ်သူမှအာလူကျော်ကိုပြစ်ပြီးတော့မှအဲ့ဒီခုံကောက်စားအဲ့တော့ဥပမာကိုကျွန်တော်တို့ကဟလာပတ်ပြီးတော့မှတကယ်ဝိညာဉ်အစာကိုကျွန်တော်တို့မိသွားတယ်ဆိုရင်ကျွန်တော်တို့ဝိညာဉ်အားမရှိတော့အဲ့တော့ presentation strength presentation ဆိုတာအလားဝိညာဉ်စာဘာလို့တင်ပြလဲဆိုတော့ဆရာတချို့ကသူတို့ရဲ့တင်ပြပုံကကျွန်တော်တို့စိတ်ချင်နဲ့ဆရာတိတ်ကောင်းတယ်တိတ်ပြီးတော့မှဟလားဟိုဘယ်လိုခေါ်မလဲပတ်တယ်လမ်းဆန်းတယ်ကိုယ့်ရဲ့စိတ်ကအများတက်ချွတ်တော့ခံလို့ရတယ်ဒါပေမဲ့တချို့ဆရာတွေကျတော့လည်းအဲ့လိုမဟုတ်ဘူးကျိုးစီရကြတော့တိတိကျကျသူရဲ့တင်ပြပုံက presentation ပုံတွေပါနေတယ်ပေါ့ဒါပေမဲ့ presentation ကဝိညာဉ်အစာမဟုတ်ဘူး revelation ကဝိညာဉ်အစာဖြစ်တယ်
presentation เนี่ยကျွန်တော်တို့ကိုဘုရားကပြောတဲ့ revelation ကိုကျွန်တော်တို့ကထုတ်ယူတတ်ဖို့လို့ယေရှုခရစ်တော်ကနိုင်ငံတော်အကြောင်းပြောတဲ့အခါမှာဥပမာကိုပြောတာဥပမာဥပမာဟဲ့လားအဲ့ဒီဥပမာတွေဘာကြောင့်သုံးရလဲဥပမာပြောလဲဆိုရင်တပည့်တော်ကမင်းတို့ကလည်းနိုင်ငံတော်ရဲ့နည်းနည်းရနားလည်ဖို့ရှိတယ်သူတို့ကတော့မရှိဘူးတဲ့အဲ့တော့သူတို့ကိုနားလည်ဖို့အတွက်ငါကဥပမာကိုသုံးရတယ်ဆိုတော့ဥပမာကဘာတွေလဲဆိုတော့ဒီလူတွေနားလည်တဲ့အရာဥပမာတဆဲဆိုရင်သူတို့နားလည်သူတို့မဟုတ်ထုတ်စားတဲ့လူတွေကိုမုံရင်းစိတ်ဆိုရင်သူတို့နားလည်ဘာကြောင့်လဲသူတို့မုံရင်းစိတ်ဆိုင်ထားတဲ့လူတွေဖြစ်နားဖတ်နေဆိုရင်သူတို့နားလည်ဒါပေမဲ့ तू ပြောချင်တာအဲ့ဒါတွေမဟုတ်ဘူးအဲ့ဒါတွေကိုပြောပြီးတော့မှအဲ့ဒီသဘောတရားကိုအသုံးပြုပြီးတော့မှနိုင်ငံတော်ရဲ့နည်းနည်းချင်းကို तू ကသိစေချင်တာနားလည်စေချင်တာဖြစ်တယ်ဆိုတော့နိုင်ငံတော်ရဲ့နည်းနည်းရတာဘာလဲဆိုရင်အစာဖြစ်ဥပမာကတော့အခွန်ဖြစ်အဲ့လူတယောက်ကဝိညာဉ်အစာစားတယ်မစားဘူးဆိုတာလေအဲ့ချိန်မှသိတယ်ဆိုရင်ဒီတနပ်ပြီးကျွန်တော်တို့လောကထဲပြန်ရောက်တာအတိဝိညာဉ်အပြည့်တယ်မသိဘူးဆိုတာလေဝိညာဉ်အပြည့်တဲ့သူကဝိညာဉ်ရေးရတယ်ပတ်တဲ့ခန္ဓာရင်ရှိတယ်အာမရှိခန္ဓာရင်ရှိကိုယ့်ရဲ့ဝိညာဉ်နဲ့ပတ်သက်လာလို့ထိပြီဆိုရင်ခန္ဓာရင်တော့ဝန်တစ်ခုတင်လာပြီး pressure တစ်ခုရပြီဆိုရင်မခန္ဓာတော့ဒီနေ့ယုံကြည်သူတော်တော်များများကျွန်တော်သတိထားမိတာရှိတယ်စမ်းလာတင်တယ်တက်တယ်တက်တယ်တက်တယ်ခွန်ရရခွန်ရရပြောတယ်ပြောပြီးတကယ်တမ်းပြဿနာကြုံပြီဆိုရင်တကယ်တမ်းသူများနဲ့ကိုကရင်ဆိုင်ရပြီသူများကကိုကိုတခုခုလှုပ်ပြီဆိုရင်ကိုရဲ့ရင်ဆိုင်ကကအရင်တိုင်းပဲဖြစ်တော့ဘာကြောင့်လဲဆိုဝิญဉ္ဇဉ်ထဲမှာအာမရှိဘာဖြစ်လို့လဲစိတ်အစာပဲစားတယ်ဆိုတော့ကျွန်တော်တို့လူမှာ၃ပိုင်းရှိတယ်ဝิญဉ္ဇဉ်စိတ်ခန္ဓာ၃ပိုင်းလုံးကအစာစားတယ်၃ပိုင်းလုံးကငတ်တယ်အဲ့တော့ကျွန်တော်တို့လာရုပ်ရှင်တွေကြည့်တာစာတွေဖတ်တာဟာပြီးတော့မှဒီ entertainment တွေကျွန်တော်တို့ကခံစားရတယ်ဆိုတော့ဒါစိတ်အစာစားတယ်စိတ်ကိုချိန်လက်စေခန္ဓာကတော့ကျွန်တော်မြင်ရတဲ့အစာတွေကိုစားတယ်ဒါပေမဲ့ဝิญဉ္ဇဉ်ကတော့ဖျားစီကလာတဲ့အရာကိုပဲတိုက်ရိုက်စားမှာဝิญဉ္ဇဉ်ကအပြည့်လူစီကတင်ပြတဲ့ presentation ကိုကျွန်တော်တို့ကကြိုက်သွားရင်အဲ့ဒီဝิญဉ္ဇဉ်အမှန်ပြည့်ကျွန်တော်တော်များများသိထားမိတယ်အဲ့ဒီ presentation ကိုပဲဆုပ်ယူတဲ့သူတွေကသူတို့ကိုသွားမထိနိုင်မရကြည့်ရတယ်ပြန်ကန်ထွက်လာဒါပေမဲ့သူတို့ကျန်းစာတင်တာတက်လာဆိုတက်ဟလာသူတို့နှုတ်ကပတ်တော့သိလားလို့မေးသိတယ်သူတို့တရားဟုတ်ချက်တွေကိုပြန်ပြောနိုင်ဒါပေမဲ့သူတို့ဘာပဲဆုပ်ယူတာလဲဆိုရင် presentation နဲ့ဆုပ်ယူတာဘုရားသူ့ထဲကိုထည့်ပြီးပြုပြင်ပေးနေတဲ့ revelation ကိုမဆုပ်ယူကြတာဆိုတော့ကျွန်တော်တို့အခု Facebook သုံးတဲ့အခါမှာတော်တော်များများကျွန်တော်တို့ဟလာကျွန်တော်ရဲ့ဒီ friend list ထဲမှာရှိတဲ့သူတွေတော်တော်များများကဟိုနှုတ်ကပတ်တော့တော်တော်များများသိတဲ့သူတွေကြီးတယ်ဒါပေမဲ့များသောအားဖြင့်သူတို့စီမှာနှုတ်ကပတ်တော်ပြောတာချီပဲထွက်လာတာမဟုတ်ပဲတခါတည်းကျသူတို့ကမဆဲလို့တမယ်စကားတွေသူတို့ကတော့အခုဒီပြောက်ဘယ်လိုဖြစ်လဲဒီပြောက်ကဘယ်လိုဖြစ်လဲနှုတ်ကပတ်တော်မသိတဲ့သူလည်းမဟုတ်ဘူးစက်စက်တင်တဲ့မတက်ဘူးတဲ့သူလည်းမဟုတ်ဘူးမနိုးထဘူးလို့ပြောအောင်လဲသူကအမြဲတမ်းပြားရှိမှကခုံပြီးတော့မှဟလာဟလာလမောင်းတမ်းပြတိလမောင်းတမ်းချင်းဝင်နေတာပဲဒါပေမဲ့အဲ့ဒီမှာသူတို့သူတင်ပြီးရေးလိုက်တဲ့စကားကသူပေါက်ကွဲနေတဲ့စကားကဝိညာဉ်တော်မရှိဘူးအာဆိုရင်တင်ချပြီသူဝိညာဉ်ထဲမှာသူဝိညာဉ်ထဲမှာအားရှိတယ်အဲ့ကျွန်တော်တို့ပုံပုံကိုပြန်စစ်ဖို့လေကျွန်တော်တို့ကစိတ်အားနဲ့သွားတာလားဝိညာဉ်အားနဲ့သွားတာဖခင်ကတော့ငါဝိညာဉ်ကိုအားဖြည့်တယ်ဆာလနဲ့ဆက်သွားတယ်ဖခင်ကဝိညာဉ်ကိုပဲအားဖြည့်တယ်ဒါကစိတ်ကိုချိန်နေအောင်ဘယ်တော့မှမလုပ်ဘူးဒါကြောင့်ကျွန်တော်တို့အခုနောက်ပိုင်းကျွန်တော်နှုတ်ကပတ်တော်ဝင်ခဲ့တဲ့အခါမှာတော်တော်လေးသူများတွေနားတယ်ကျွန်တော်နားအောင်ပဲပြောတယ်အောင်ကောလည်းနေအောင်ကောလည်းနေဘာကြောင့်လဲဆိုတော့စိတ်ချိန်နဲ့သွားပြီးဆိုရင်ဝิญဉဉ်အတွက်အစီအကျပြန်ဖြစ်သွားတယ်တခါလေကြက်စိတ်တိတ်ချိန်နဲ့သွားအဲ့ဒီစိတ်ချိန်နဲ့ဘုဘာပဲရက်ရင်ရက်ရင်နဲ့ကျွန်တော်ဝิญဉဉ်ကငတ်သွားတာကျွန်တော်မသိတာဝิญဉဉ်ကဘယ်ချုံလာတဲ့အခါမှာတကယ်တမ်း pressure တွေရင်ဆိုင်လာတဲ့အခါမှာတကယ်တမ်းတိုက်ခိုက်မှုတွေတကယ်တမ်းစိတ်ခေါ်မှုတွေရင်ဆိုင်လာတဲ့အခါမှာဝิญဉဉ်ကမရင်ဆိုင်နိုင်တော့ချိန်အဲ့တော့လူတွေ confuse ပြောငါတင်တဲ့ cloud တက်နေဘာဖြစ်လို့ခဏရေမရှိရငါတို့ကတော့လောက်ခံကြတာဘာဖြစ်လို့ဒီ pressure တော့ငါမခံနိုင်တာကိုကိုကိုတော့နားမလည်တော့တဲ့အခြေအခြေဒါဆိုကျွန်တော်ကိုယ်တိုင်လည်းအဲ့တိုင်းဖြတ်တန်းခဲ့တော့ကိုကိုပြန်မေးပါငါကဝิญဉာဉ်အားရှိနေတာလားနှုတ်ကပတ်တော်ခံရတာကငါစိတ်ချိနှက်တာအဲ့လူက၃ပိုင်းရှိတယ်အဲ့ဒီဝิญဉာဉ်အားပြည့်တော်သူပဲဝิญဉာဉ်လူဖြစ်လာတယ်ဝิญဉာဉ်အားပြည့်တော်သူပဲဝิญဉာဉ်သဘောထွက်လာတယ်ဝิญဉာဉ်အားပြည့်တော်သူပဲဝิญဉာဉ်ရေးရမှာသူကခံနိုင်ရင်ရှိတယ်ပုံသက်တည်ဖြစ်တယ်အဲ့ဒါလေးကိုအရင်ဆုံးကျွန်တော်ပဏာမပြောချင်တယ်ဆိုတော့ဒီကျေးရဲမှာအရင်ဆုံးဒီအားနဲ့ပတ်သက်ပြီးတော့ဒီအားလေးကိုတမတ်လေးနဲ့မှတ်ထားစေချင်တယ်
်ဒီနေ့ဟောရတာဆိုအရင်ဆုံးလာတော့ဒီနေ့ကျွန်တော်ကိုကိုွက်ချင်းကိုမသွားခင်ဒီဟာလေးကိုကျွန်တော်အရင်ဆုံး foundation နေနဲ့ချထားကြလို့
ကျွန်တော်တို့ဒီတော့ presentation ကောင်းတဲ့ဆရာကိုဒါတရားဟောကောင်းတယ်လို့ပြောတတ်မှာဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်ကအဲ့လိုမတော်ဘူးဖခင်ရဲ့နှုတ်ကပတ်တော်ကဝိညာဉ်ကိုဘလောက်အားဖြည့်နိုင်တယ်ဆိုတာနဲ့ပဲတန်ဖိုးရှိတယ်မရှိဘူးဆုံးဖြတ်ရပြည့်အဲ့တော့ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်ကမ္ဘာပေါ်မှာပဲဖြစ်ဖြစ်တကယ်တော့နှုတ်ကပတ်တော်စကိုပြောနိုင်တယ်အများကြီးရှိတယ်ဒါပေမဲ့လူတွေကဘယ်နဲ့နေရာမှာသွားပြီးတော့မှပြောင်းလဲရှိတယ်ဆို presentation ကောင်းတဲ့နေရာမှာသွားပြီးပုံလေးရှိဘာလို့သူနားလဲပြည့်တယ်အဲ့နားလေလွယ်အောင်ပြောနိုင်တဲ့စုခြေစုရှိတာကကောင်းတော်များတဲ့ခံရတဲ့သူကအဲ့ဒီနားလေလွယ်အောင်ပြင်ပြတဲ့ presentation ကိုချိုးဖြတ်ပြီးတော့မှအဲ့အထဲမှာရှိတဲ့ revelation ကိုထုတ်ယူတတ်ဖို့ဒီ soul ကိုကြော်ပြီးတော့မှအဲ့တော့ဆရာကြီးရဲ့တာဝန်ကတော့နားလေအောင်ပြောရမှာပဲနားလေအောင်ပြောဖို့အတွက်ဘာဘာကုန်ဆိုသူတို့၃လေးဦးမောင်လည်း၃လေး၃လေးမယ်ဟာတာကလည်း၃လေး၃လေးမယ်ဟလာသူ့ရဲ့ကျွမ်းကျင်မှုကလည်း၃လေး၃လေးမယ်သူ့ရဲ့အတွေ့အကြုံလည်း၃လေး၃လေးမယ်ဒါပေမဲ့ကျွန်တော်သိရပါလားအဲ့ဒါကကျွန်တော်တို့မှတ်ရမယ်ခင်ဗျာမဟုတ်အဲ့တော့ချိုးဖြတ်လိုက်ချိုးဖြတ်ပြီးတော့မှအဲ့ဒီအထဲမှာမြုပ်နှံထားတဲ့ဖခင်သူတို့အားဖြင့်ပြောနေတယ်ဝိညာဉ်အစာစစ်ကိုဆွဲထုတ်ပြီးတော့မှအဲ့ဒါကိုစင်ချင်ရအဲ့ဒါကိုဝက်ဘက်ထိတ်လို့အဲ့ဒါကိုဝက်တွေးရအဲ့ဒါကိုဝက်ခံယူရအဲ့ဒါကိုဝက် receive လုပ်ရဒါပေမဲ့စိတ်ထဲမှာအများနဲ့ပါလဲနေလဲဆိုရင်အဲ့ဒီဥပမာလေဟာသတွေကပဲလဲကြုံဘူးလားကိုလည်းအဲ့လိုဖြစ်တယ်မလားထာတာတို့တိတ်မမိရလေမလဲလားအေးအဲ့ဒါကိုမဖြတ်မရှင်းဒီဝိညာဉ်အစာကိုကျွန်တော်တို့လုပ်တယ်ကျောင်းငတ်ပါပဲအဲ့တော့မာကြောတဲ့အရိုးကိုထိုးခွင်းပြီးတော့မှအထဲကခြင်စီကိုထုတ်ယူတတ်ဖို့လိုတယ်အဲ့တော့နှုတ်ဘတ်တော်အစီရအလုပ်ကအဲ့ဒါဖြစ်တယ်ကိုကနှုတ်ဘတ်တော်ခင်တဲ့အခါမှာအဲ့ဒီလိုနှလုံးသားနဲ့အဲ့ဒီလိုအတွေးနဲ့ဩငါကစိတ်ကျဉ်းနေတာလားဝိညာဉ်အားရှိနေတာလားကိုကိုစစ်ချင်ရင်ဒုက္ခတွေဆိုပြီးချောင်ပြေးတယ်ဝင်ပြီးရှင်းဆိုင်ကြည့်လိုက်ဟိုအားရှိတဲ့မရှိပေါ်လာတယ်ပရက်ရှာနဲ့ရှင်းဆိုင်ကြည့်လိုက်ဝင်ရင်အားမရှိတဲ့သူကသွားတာပဲအတန်တွေပြောင်းသွားတာကဘုရားကိုချီးမွမ်းတော့ဟာလေလုယာမျက်စိတွေပါတယ်ဖဲ့ပြီးတော့မှအတန်တွေကချိုးလိုက်တာပြဿနာလည်းတက်တော့ဘလူးသာတော့လာဆိုတော့ဝင်ရင်မအားမရှိဟလာဆိုတော့ဒီရလေးဒီနှုတ်ကပတ်တော်ကိုကျွန်တော်ခံယူတဲ့အခါမှာရှိရမယ့်အခြေခံဖြစ်တယ်ဘုရားဒီဝိညာဉ်လူဖြစ်တဲ့ကျွန်တော်တို့ရဲ့ဝိညာဉ်အစ်စ်လူအစ်စ်ဖြစ်တဲ့ဝိညာဉ်ကိုပဲအားဖြစ်ဒါကိုခြေနဲ့အောင်သူမလုပ်ဘာကြောင့်လဲဆရာဒီဟာအားရှိရင်ဒါကအလိုလျောက်ဒီငြိမ်လာတယ်ကောင်းစားလာတော့အတုံးထဲမှာအတုံးရောထဲမှာပြောစိတ်နှလုံးကောင်းစားသည့်တိုင်းဆိုတာဒီနေရာဒါပေမဲ့ဒီနေရာကိုကောင်းလောက်အောင်လုပ်နေတာဒါကလုပ်နေတာဒါကမလုပ်နိုင်ကျွန်တော်ရဲ့ခန္ဓာကြီးကျွန်တော်ရဲ့စိတ်နှလုံးကိုကောင်းစားအောင်မလုပ်နိုင်ဝိညာဉ်ကပဲစိတ်နှလုံးကိုကောင်းစားအောင်လုပ်နိုင်တယ်စိတ်နှလုံးကောင်းစားမှပဲခန္ဓာကတည်ငြိမ်ပြီးတော့မှန်တော့အမှုတွေပြုနိုင်လာတဲ့ပုံသက်တွေဖြစ်တဲ့အလင်းဖြစ်တဲ့အရာတွေကိုဘော်ဒီကလုပ်နိုင်တာဆိုတော့ဒီအရာလေးကိုကျွန်တော်တို့နားလည်ထားဖို့လိုတယ်။နှုတ်ဘတ်တော်ခိုင်တိုင်းခိုင်ပိုင်းငါက presentation ကိုကြိုက်နေတာလားဒါမှမဟုတ် revelation ကိုကြိုက်နေတာလား presentation ကိုငါကခံယူနေတာလား revelation ကိုစုပ်ယူနေတာလားအဲ့ဒါကိုကိုကိုသိဖို့လိုတယ်။အဲ့ဒါကိုကျမ်းစကားနဲ့ပြောရင်ကိုသိတော့စိတ်ကြည်လင်တယ်လို့ခေါ်တယ်။ဩငါကဟာသားတွေကြိုက်နေတာလေ။ငါကသူ့မမာကြီးကြိုက်နေရတယ်ငါမဟုတ်သေးဘူးငါကဝိညာဉ်အစာကိုစွန့်တားအဲ့ကိုကိုတိတော့စိတ်ဟောငါမားနေတယ်ပေါ့ငါလွဲနေတယ်အဲ့ကိုတိရဗမာလည်းဗမာလည်းသူ့ကိုနော်မားတာပြဿနာမဟုတ်ဘူးမားတာကိုမားမှမသိတာအဲ့ဒါပြဿနာဆိုတော့ဒါကကျွန်တော်တို့အရင်ဆုံးကျွန်တော်နောက်ပိုင်းဒီတော့လည်းပတ်သက်ပြီးမှချက်ပြောပါလေကျွန်တော်ပြောကောင်းပြောလိုက်ပြီအဲ့တော့ဒီနေ့တော့ကျွန်တော်တို့ကောင်းကွာဟိုပဲချင်းကိုကျွန်တော်အခြေခံနေစပြောဖြစ်တယ်သူတို့တခြားမှာဆော့တယ်စဉ်းစားတော့ဟုတ်ပါဘူးဒီထဲမှာလည်းသူတို့တန်နေချင်းတို့တန်မှုရှိတယ်သူတို့တန်မှုဆိုသူတန်မှုပဲမှာအဲ့တော့ဒီကိုယ့်ွယ်ချင်းမှာဒီနေ့ရက်တော်ရက်တွေမှာကိုယ့်ွယ်ချင်းအကြောင်းကိုပဲနောက်လျှောက်ပြောသွားမယ်အာတဖြည်းဖြည်းနဲ့အခြေခံနေပါတော့ပို့ပြီးတော့မှဟိုဘုရားအခွင့်ပေးတဲ့လောက်ကြီးကျွန်တော်တို့ဝေးလာတော့ရှိပါလိမ့်မယ်အဲ့တော့မန်တော့ကိုဝဲချင်းဖြစ်လာဖို့တက်ရောချက်တွေမှာတက်ကိုပွဲတော့ဖျားမှန်ဖျားမှန်မလို့ကိုပွဲရဖျားမှန်မလို့နေကိုပွဲတော့သူအမလို့တော့ကိုယ်ချင်း
မှန်လို့လေလေကိုပွဲချင်းနီလာမှန်လို့လေဒီကိုမှန်တော့ကိုပွဲချင်းဖြစ်လာဖို့တိဘာမှန်လို့လေဘုရားမှန်လို့လေနေမှန်လို့လေကိုပွဲတော်သူမှန်လို့လေတောင်းမှန်လို့လေကိုပွဲချင်းနှလုံးသားမှန်လို့လေလေးပါမှန်လို့လေကိုပွဲချင်းနီလာမှန်လို့လေဆိုတော့ဒီ3နဲ့4ကနှစ်ဖြစ်စေဖို့လိုအပ်တဲ့အချက်နှစ်ချက်ဖြစ်တယ်။ကိုယ်ပွဲတော်သူမှပြစ်ချင်းကိုဘာနဲ့တိုင်းလဲဆိုရင်ကိုယ်ပွဲတဲ့နှလုံးသားနဲ့နီလမ်းမှန်ဖို့အဲ့ဒီနီလမ်းမှန်ခြင်းနှလုံးသားမှန်ခြင်းနဲ့ပဲကိုယ်ပွဲတော်သူမှပြစ်ချင်းမဖြစ်ချင်းကိုတိုင်းတယ်။တခြင်းဆိုတတ်တာမဆိုတတ်တာဟုတ်လားတိတတ်တာမတိတတ်တာဝရှိဥစ္စာတတ်တာမဥစ္စာတတ်တာမဆာမဆာဘူးအဲ့လိုမတိုင်းဘူး။အဲ့တော့နံပါတ်1ကကဲဒီမှာချစ်မှန်တော့ကိုယ်ပွဲချင်းလို့ပြောတဲ့အခါမှာပထမဆုံးကျွန်တော်နားလဲရမှာလူကိုဖျားကဖန်ဆင်းတဲ့အခါမှာကိုယ်ပွဲဖို့အတွက်ဖန်ဆင်းတယ်ကိုယ်ပွဲဖို့တော့ဒါတော့လူကမကိုယ်ပွဲပဲမနေနိုင်ဘူးအဲ့တော့ကျွန်တော်တို့မျိုးပြရင်ကျေးမှုရှိတဲ့လူတွေပဲကိုယ်ပွဲတတ်တာမဟုတ်ဘူးဟိုလူရိုင်းတွေလည်းကိုယ်ပွဲလားကိုယ်ပွဲတော့သူတို့မှ education မရှိဘူးနော်သူတို့မှဟလာproper ပေါ့နော်မြို့ပြလူနေမှုစနစ်လို့သူတို့မှဘလို့နေရမယ်ဘလို့တားမယ်ဘလို့တန်ရှင်းရေးလုပ်ရမယ်ဆိုတဲ့ဟာလေသူတို့မှမရှိဘူးပြီးရင်သူတို့ပညာသင်ပေးတယ်သူလည်းမရှိဘူးစာအုပ်စာသားတွေလည်းမရှိဘူးစာပေတွေလည်းမရှိဘူးဒါပေမဲ့ကိုယ်ပွဲချင်းရှိတယ်ကြောက်တုံးကိုလည်းသူတို့ကိုယ်ပွဲကောင်းကိုယ်ပွဲမယ်ဒါမှမဟုတ်တစ်ပင်ကြီးကိုလည်းသူတို့ကိုယ်ပွဲကောင်းကိုယ်ပွဲမယ်ဒါမှမဟုတ်သူတို့ကသူတို့ပကြီးကားရေးပြီးတော့မှနတ်ဘုရားတွေကိုသူတို့ကိုယ်ပွဲကောင်းကိုယ်ပွဲမယ်ဘာကြောင့်လဲဆိုရင်လူဟာပညာရေးမရှိရင်နေမစေလူမှုရေးမရှိရင်နေမစေစီးပွားရေးမရှိရင်နေမစေပါမရှိပဲနဲ့တော့မနေနိုင်ဘူးလေကိုယ်ပွဲချင်းမရှိပဲနဲ့တော့မနေနိုင်ဘူးအဲ့တော့သူကအချိန်လုံးမလုပ်နေလဲဆိုကိုယ်ပွဲအဲ့တော့တချို့တွေကဟဲ့ဆရာဘာသာမဲ့တွေဘယ်လိုလုပ်လဲဟဲ့လားဖျားမဲ့ဝါရီကြီးဆိုဘယ်လိုလုပ်သူတို့လည်းကိုယ်ပွဲတာပဲမိမိကိုယ်သာကိုယ်ပွဲရပြီးရင်သူတို့ရဲ့အာကိုရကသူတို့တင်ယူထားတဲ့ပညာတွေဟဲ့လားသူတို့တင်ယူထားတဲ့ပညာတွေဆိုတော့အဲ့ဒီတင်ယူထားတဲ့ပညာတွေကိုအစပြုတဲ့သူတွေကိုသူတို့ကိုယ်ပွဲနေတဲ့အတူပဲလေတော့နောက်ကကွန်မြူနစ်စ်ဆိုရင်သူတို့ကလက်နက်ကိုပို့ပဲ။ဘာကြောင့်သူတို့အားပို့တဲ့လက်နက်။အဲ့ဒီအရာပေါ်မှာအမိပြုပြီးတော့မှသူတို့ကမလုပ်လဲဆိုရင်နိုင်ငံကိုသူတို့ကလေပတ်တဲ့စီမံခန့်ခွဲ။အဲ့တော့သူကမပို့ပွဲလို့နေတယ်။အဲ့တော့လူတယောက်ကမွေးလာကလေးကဟုတ်လား။ဆက်ပြဲပြဲနဲ့ငါ့ကိုလာပါဘာမှမလာမကူနဲ့ဆိုတော့မွေးလာတယ်လူတယောက်မရှိ။ငိုပြီးမွေးလာတာချင်ပဲအတိတ်ကအခုရင်းလို့လေ။ Hackless ဖြစ်တယ်။ငါမှငါ့ကိုတယောက်ယောက်ကလာပြီးတော့မှမဆဖို့ချီပစ်မှုလို့တဲ့။သူ conscious ဆိုတဲ့အသိစိတ်ကတော့မသိဘူးဒါပေမဲ့အသွေးထဲမှာ तू are helpless ဖြစ်ကြောင်းဒီ clear သိတယ်အဲ့တော့မွေးလာကလေးက clear အားလုံးကိုကြားနေကြည့်မယ်နော်ငါမွေးလာတော့ပြုံးပြုံးလေးပါဆိုတော့တယောက်မရှိဘူးဒီမှာဆက်ပြဲပြဲနဲ့ဟလာဒါမရှိနဲ့တော့ငါနှိပ်ပတ်မယ်ဆိုတော့တယောက်မှမရှိဘူးအားလုံး helpless ဒါပေမဲ့ချိကတော့မစားရင်ဖတ်ဟလာဟိုဝါရီဖတ်ဒီယာရီဖတ်နဲ့ရတယ်ဒီနည်းကိုလာပို့ပွဲမှာဖြစ်ကုန်တာငငယ်တော့အမေမရှိရင်သိမှာလူကမပိုးပဲပဲငါဟာရေထဲမှာနေရရေရဲ့အပြင်ထွက်လို့ပြသူ့ရဲ့ဒီဇိုင်းကရေထဲမှာနေဖို့ပဲဒါဆိုရင်လူဟာလည်းကိုယ်ပွဲဖို့အတွက်ဖန်ဆင်းထားပြီးသူကမကိုယ်ပွဲဘူးဒါပေမဲ့လူတိုင်းကိုယ်ပွဲနေကြသည်မှန်တော့ညာလေလူတိုင်းရဲ့ကိုယ်ပွဲခြင်းသည်မှန်တော့ကိုယ်ပွဲခြင်းမဟုတ်ဘူးဒီလိုပြောရင်ခရိယန်တွေကိုယ်ပွဲတိုင်းလည်းကိုယ်ပွဲခြင်းမမှန်တော့ဘူးကျွန်တော်တို့ဖျားရှိခိုးတိုင်းလည်းကိုယ်ပွဲခြင်းမမှန်တော့ဘူးဒါကြောင့်ဖခင်ကယောဟန်လေးမှာယေရှုခရစ်တော်ကမှန်သောကိုယ်ပွဲခြင်းကြောင့်ပြောတယ်။တိမောသေဩဝါဒစာထဲမှာလည်းပေါလုကမှန်သောကိုယ်ပွဲခြင်းကြောင့်ပြောရတယ်။ဘာကြောင့်လဲ။အသင်းတော်ထဲမှာကိုယ်ပွဲခြင်းမှန်နေတယ်။ကျွန်တော်ခရစ်ယာန်ဖြစ်တာနဲ့ကိုယ်ပွဲခြင်းမှန်သောပါဘူး။နောက်ကျွန်တော်ကသူများတွေကိုယ်ပွဲခြင်းမှားတယ်လို့ကျွန်တော်တို့ကပြောတတ်တယ်။တကယ်တမ်းတော့ဖခင်ကိုသိပြီးမှကိုယ်ပွဲခြင်းမှားတယ်သူကတအားဆိုးနေတယ်။နော်။ဆိုတော့ပထမဆုံးဒါဆိုရင်ဖခင်မှန်တယ်ဆိုတာဗာလဲ။အဲ့ဒါအရင်ဆုံးစဉ်းစားဖို့ဖခင်မှန်အရင်ဆုံးရေကူရကြကြစဉ်းစားမလို့ဖျားမှန်တယ်ဆိုတာအသက်ရှင်တယ်တစ်အသက်ရှင်ရုံမကဘူးသူဟာအသက်ကိုပိုင်တယ်အသက်ကိုပိုင်တော့ကြောင့်နောက်တစ်ခုအသက်ရဲ့အရင်းမြစ်ဖြစ်တော့ကြောင့်သူဒီအသက်ကိုပေးပိုင်အရာခက်သိမရှိခင်ကလေးကသူကရှိတယ်လူမပြောနဲ့ညီကြီးမပြောနဲ့ဟလာအာခြေတားရတွေမပြောနဲ့ဘာဆိုဘာမှမရှိခင်ကလေးကရှိတော်မူတဲ့ self existenceဘဒူရဲ့အထောက်အကူမဟုတ်ပဲနဲ့အဆမရှိအဆုံးမရှိဖြစ်တည်နေတယ်ဖခင်အဲ့ဒါကိုဖခင်လို့ခေါ်တယ်လူရဲ့ဉာဏ်နဲ့လိုက်မမီနိုင်တော့အောင်တည်ရှိနေတော်မူသောဖခင်ဒါဖခင်ရဲ့ကွန်ပေါ်တော်လေးအများကြီးဒီ attributes of god ဆိုတာတတ်နိုင်လေ့လာစေချင်တယ်ဖ
ဖရာရဲ့ဂုံပုတ်တော်များပဲဖရာစင်စဲရဲ့ဂုံပုတ်တော်များထဲမှာ self existence ဆိုတာတစ်ခုပါလို့ဖြစ်တယ်ဘဒုကာမလုတ်လို့ဘဒုဘာလုတ်လို့ဖြစ်လာမှုပဲ ਨੇ သူ့ဟာသူတည်ရှိတယ်ဘဒုထောက်ကူမှာမလို့ self sufficient ဘဒုကာမသူ့ကိုပါရမီဖြည့်စရာမလို့သူ့ဟာသူ sufficient ဖြစ်နေတယ်အဲ့တော့အဲ့ဒီစကားပြောတဲ့အခါမှာကျွန်တော်စဉ်းစားမိတယ်ဟောငါတို့လည်းဖရာဖန်ဆင်းစရာမလိုတာသူဖန်ဆင်းခဲ့ငါတို့လည်းဖရာကယ်စရာမလိုတာသူကယ်ခဲ့ငါတို့လည်းဖရာကရွေးနှုတ်စရာမလိုတာရွေးနှုတ်ခဲ့ self sufficient god ဖြစ်ဖရာမှပြီးဖန်ဆင်းရှင်ဖြစ်ဖန်ဆင်းခံမဟုတ်ဘူးဒီစုံတစ်ခုနဲ့လှုပ်လိုက်လို့ဖြစ်လာတာမဟုတ်ပဲနဲ့သူကစုံတစ်ခုကိုဖြစ်စေဘာမှမရှိတဲ့အရာတွေအားလုံးကိုရှိစေတယ်အလင်းမရှိတဲ့နေရာမှာအလင်းဖြစ်စေတည်နေတဲ့နေရာမှာအတက်ကိုဖြစ်စေဖြစ်စေရှင်ဖြစ်ဖန်ဆင်းရှင်ဖြစ်အဲ့ဒီဖျားမှန်မှုလို့ပထမချက်အဲ့ဒါဖျားမှန်ရင်တော့မှန်တော့ကိုယ်ွယ်ခြင်းရှိကောင်းလားကိုယ်ွယ်ရပဲရှိတာကိုယ်ွယ်ခြင်းမရှိဘူးကိုယ်ွယ်ရရှိပြီးကိုယ်ွယ်တော်သူမရှိရင်ကိုယ်ွယ်ခြင်းမဖြစ်ဘူးလေဟလားဆိုတော့ဖျားမှန်နေအနန္တဖျားထာဝရဖျားအဆုံးစားမရှိတော့ရှိတော့ဆုံးစားမရှိတော့ဖျားထာဝရတိတည်ရှိတော်မူသောဖခင်အနတ်ကဖြစ်တော်မူသောဖခင်သူဟာနဲ့သူတည်ရှိနေတော်မူသောဖခင်သူဟာနဲ့သူလုံလောက်ပြည့်စုံနေသောဖခင်ဖြစ်တော်ညာလေကိုယ်ွယ်ခြင်းဆိုတဲ့အရာရှိလာမို့ကြတော့ဖခင်တပါးကြီးမရဘူးကိုယ်ွယ်တော်သူရှိမို့လို့ဆိုတော့လူမရှိခင်ကလေးကသူ့ကိုကိုယ်ွယ်ကောင်းတဲ့တမန်တွေရှိတယ်မြန်မာလူပြောရင်တော့နတ်ကောင်းနဲ့မြတ် good spirits လို့ခေါ်တယ်နဝဉ္ဇဉ်တရားတွေဖြစ်တဲ့ကောင်းတဲ့တမန်တွေရှိတယ်သူ့ကိုကိုယ်ွယ်ကြတယ်ဒါပေမဲ့သူတို့တွေဒီဖျားကိုချိန်နှက်စေတဲ့ကိုကိုွယ်သူတွေမဟုတ်ကြဘူးဖျားကဟလာအစေခံနဝိညာဉ်အနေနဲ့ကိုကိုွယ်တဲ့အရာပေါ်မှာမချိန်နှက်ဘူးဖျားကတားနဲ့အဖတော့ဆက်ပြီးမှဆက်ဆက်နဲ့ကိုကိုွယ်ခြင်းကိုလိုချင်တယ်အဲ့တော့ကျွန်တော်ဒီကိပြောမယ့်အရာဒီကောင်းတဲ့တမန်နဲ့ဖျားနဲ့ကြားလိုက်ကဆက်ဆံရင်းမဟုတ်လူနဲ့ဖျားနဲ့ကြားလိုက်ဆက်ဆံခြင်းဖြစ်ဘာကြောင့်လဲဖះကလူကိုစဖန်ဆင်းကလေးကကောင်းကင်တမန်ထမြင့်ပြီးတော့မှဖန်ဆင်းတာဖြစ်တယ်အပြစ်ဝင်တော့မှကောင်းကင်တမန်ထမှာဖြစ်သွားလို့ဆိုရင်နှိမ့်သွားတာဖြစ်တယ်ဒါကြောင့်ခရစ်တော်ကလည်းကောင်းကင်တမန်ထနှိမ့်ပြီးဖန်ဆင်းခြင်းခံရတယ်ကျင့်တော့အဲ့ဒါယေရှုခရစ်တော်မာရိဝမ်းမှာပရိသတ်တွေတဲ့အချိန်မှာသူ့ကိုစာလံကျမ်းကပြောတယ်ကောင်းကင်တမန်တို့ထက်အနည်းငယ်နှိမ့်ပြီးတော့မှသူ့ကိုဖန်ဆင်းတယ်လူစားတိခံတဲ့ခါယေရှုကအဲ့လောက်ထိကျွန်တော်တို့ကိုချက်အဖုံမြတ်ဖြစ်တော်မူသောဖခင်ကကျွန်တော်တို့အတွက်နှိမ့်ချခြင်းခံကောင်းကင်တမန်ကရှုပ်ဆုပ်ပဲနေရမှဆိုသွားလို့ရတော့ယေရှုလူစားတိခံတဲ့အချိန်မှာသွားလို့မရတော့ဘူး limited ဖြစ်သွားတယ် unlimited ကနေ limited ဖြစ်အောင်ဖခင်ကသူ့ကိုသူနှိမ့်ချလိုက်ဆိုတော့ဖခင်မှန်တော်ညာလေကိုယ်ွယ်သောသူမှန်မရှိဘူးဆိုရင်မှန်သောကိုယ်ွယ်ခြင်းကမရှိတော့ဘူးအဲ့ဒါအသိတော်တွေမှာကျွန်တော်ဖရားမှန်သောဖရားကိုသိတော်ညာလေကိုယ့်ရဲ့အတ္တဓာတ်ကမှန်သောကိုယ်ွယ်တော်သူအတ္တဓာတ်မရှိဘူးဆိုရင်အဲ့ဒီဒီအသိတော်ထဲမှာမှန်သောကိုယ်ွယ်ခြင်းမရှိအဲ့ဒီနေ့ MMCF မှာမှန်သောကိုယ်ွယ်ခြင်းရှိမှာတခြားလူမမင်းနဲ့ကိုယ်ခုမင်းနားနဲ့ဖရားနဲ့ကြားထဲမှာမှန်သောကိုယ်ွယ်ခြင်းရှိကိုယ့်နဲ့ individual ထဲမှာမှန်သောကိုယ်ွယ်ခြင်းမရှိဘဲနဲ့အသိတော်လိုက်မှန်သောကိုယ်ွယ်ခြင်းဘယ်လိုဖြစ်လာမလဲဆိုတော့အဲ့ဒီအရာကိုဖြစ်လာဖို့အတွက်ကဒီမှာဒီကိစ္စကိုကျွန်တော်တို့ကစဉ်းစားဖို့ရတယ်။ငါရဲ့ကိုယ်ွယ်ခြင်းနှလုံးသားကဘယ်လိုနှလုံးသားလဲ။နောက်တစ်ခုငါရဲ့ကိုယ်ွယ်ခြင်းနီလန်းကဘယ်လိုနီလန်းလဲ။ပထမကိုယ်ွယ်ခြင်းနှလုံးသားကပထမတိမောသေထဲမှာကျွန်တော်တို့ချက်ချင်တယ်။တိမောသေဩဇာပထမတော့ခန်းကြီး6အငယ်ငါကြောင်ဆေလုံးတို့ရင်းရေမာဖျားနေတို့ဤချီနီစွေရှင်ဖြစ်တတ်သည်ဘုရားဦးနဲ့ဝိလောင်ခြင်းသည်အကျိုးစီးပွားဖြစ်သည်ဟုသူတို့ဒီစိတ်ပင်ကြ၏သူတို့တို့သူတို့ကိုရှောင်ဟုတ်ပြီနော်ဆိုပေါ်လူကတိမောသေကိုပြောတာဒါပေမဲ့အဲ့လိုတိမောသေကိုရေးတဲ့စာကိုကျွန်တော်တို့ကဖတ်ပြီးတော့မှကျွန်တော်သင်ယူရတာဖြစ်တယ်တကယ်တော့ကျွန်တော်တို့လည်းပေါ်လူရဲ့တိမောသေတွေပဲဒါနောက်ဆုံးတော့ကျွန်တော်တို့ကိုပြောတာဖြစ်အတင်းတော်ပြောတာအဲ့တော့သူကပြောလဲဆိုတော့အဲ့ဒီမှာကျွန်တော်မေးတယ်ဖျားကိုကိုယ်ွယ်ကောင်းချီရှိလားဖျားကိုကိုယ်ွယ်ကောင်းချီရှိလားရှိရှိလားရှိအကျိုးရှိလားရှိအကျိုးညော်ပြီးကိုကိုယ်ွယ်ရမလားမဟုတ်ဘူးကောင်းချီလိုချင်လို့ကိုကိုယ်ွယ်ရမလားမဟုတ်ဘူးအဲ့တော့မကြီးဒီလိုစကားမျိုးသတိထားပါ
ကောင်းကြီးလိုချင်ဖျားကိုကိုးကွယ်ပါဆိုတဲ့စကားမျိုးကိုအာမေမထူးပါဘူးဟာဒါကချေဘောလာအတိတ်တတိပေးလိုက်ကောင်းကြီးစီးပွားဖြစ်ချင်လို့ဖျားကိုကိုးကွယ်တယ်ဆိုရင်နဲ့အဲ့ဒါစိတ်နှလုံးယိုယွင်းတဲ့သူရဲ့ကိုးကွယ်ခြင်းအမှားတမန်တရားမရှိတဲ့သူရဲ့ကိုးကွယ်ခြင်းအမှားတယ်ဆိုတော့ကျွန်တော်တောင်းလျှောက်တာကျွန်တော်အားရကြလေပြခင်ကိုကိုယ်ပဲဒီမှာအောင်ကောင်းချီရှိတယ်အောင်မြင်ချင်းရှိတယ်ဟလားချမ်းမာချင်းရှိတယ်ဟုတ်ပြီဒါတွေရှိတာမမားပါဘူးအဲ့စကားမှန်တယ်ဒါပေမဲ့ဒါတွေလိုချင်လို့ကိုယ်ပဲလဲဆိုရင်မားပါတော့အဲ့ဒီလိုကိုကျန်တာဘလို့ရေးလဲဆိုရင်စိတ်နှလုံးယိုယွင်းတယ်တမာတရားနဲ့ကျင်းတယ်တဲ့ဘယ်လောက်ကျန်တာတင်တာတင်တာသူတမာတရားမရှိထဲလဲပါစိတ်နှလုံးဖျားနဲ့ပတ်သက်လိုက်စိတ်နှလုံးမမှန်ဘူးစိတ်ထားမမှန်ဘူးစိတ်တော်မမှန်ဘူးဘုရားစီကိုချင်းကပ်နေတာကတခုခုရဖို့ချင်းကပ်နေတဲ့သဘောကိုဘုရားကကိုးကွယ်ခြင်းလို့မတတ်ပါဘူးအဲ့ဒါအသေးကြီးဖြစ်တယ်ဒါဆိုရင်ကျွန်တော်နေ့တိုင်းဟလာဒါမှမဟုတ်အပတ်စဉ်တိုင်းကျွန်တော်ဘုရားကြောင့်တွားနေတဲ့အရာကအသေးယူလုပ်နေတာလားကိုးကွယ်နေတာလားကိုယ့်ကိုယ်မေးဖို့လိုတယ်အဲ့တော့နှလုံးသားမှန်တယ်ကိုးကွယ်ခြင်းနှလုံးသားမှန်တယ်ဆိုတာကဘုရားစီကဘာမှမရလဲဘုရားကဟာကိုဘာမှမပေးလဲဘုရားရှင်ကိုကိုးကွယ်ရင်ကျမ်းမာခြင်းရှိကောင်းရှိမယ်ကျန်ချကောင်းရမယ်ကိုရောကျွန်တော်ကိုချမ်းမာခြင်းမပေးရင်လည်းကိုရောကိုချမ်းမာဖို့ပဲကိုရောကျွန်တော်ကိုကောင်းခြင်းမပေးရင်လည်းကိုရောကိုချမ်းမာဆက်ဖို့ပဲကိုရောကျွန်တော်အဆုံးရှုံးကြတဲ့ကကိုရောကျွန်တော်ကိုမကယ်နှုတ်ရင်လည်းဆက်ပြီးတပြောက်ဖို့ပဲရှာရမရှက်ပြီးတော့အဲ့ဒါလေဒီဖျားကလည်းကယ်နိုင်တယ်တဲ့မိန်းကကယ်နိုင်တယ်အရှင်မင်းကြီးလက်ကလည်းကယ်နိုင်တယ်သူမြောက်လည်းသူကသွားဆွလိုက်သေးတယ်နော်ဒါပေမဲ့မကယ်ရင်လည်းဒီဖျားဆက်ဖို့ပဲကိုအယုတ်ကိုကျွန်တော်မကိုးကွယ်နိုင်ဘူးလေအရှင်မင်းကြီးတည်ထားတဲ့အယုတ်ကိုကျွန်တော်မကိုးကွယ်နိုင်ဒီဖျားကိုပဲကျွန်တော်ဆက်ဖို့ပဲပါကြတယ်ဒီဖျားကြီးစစ်မှန်တော်ဖျားဖြစ်တယ်ကိုကိုွယ်ထိုက်တော်ဖျားဖြစ်တယ်ကျွန်တော်ကဒီဖျားကြီးကတခုခုရလို့ရဖို့ကိုကိုွယ်နေတာမဟုတ်ဘူးစစ်မှန်တော်ဖျားဖြစ်တယ်အဲ့ဒါနှလုံးသားဒီ heart of worship ဆိုတာအဲ့ဒါကိုရောနဲ့ရင်းနှီးရတာကိုရောနဲ့ပေါင်းတင်ရတာကိုရောနဲ့ဖတ်ကြွယ်ရတာကိုရောရဲ့အလိုတော်ထဲမှာအသက်ရှင်ရတာကိုကချိန်နှက်စရာဖြစ်နေတယ်ဒီကကိုရောဘာမှမပေးရကိုရောကိုရိုက်ချင်တာကိုရောနဲ့ရင်းနှီးရချင်တယ်အဲ့ဒီလိုနှလုံးသားဖျားနေတဲ့ဆိုတော့ဒါဝိကျွန်တော်သိတဲ့ဒါဝိကအဲ့လိုနှလုံးသားရှိတယ်။ဒါကြောင့်သူ့ကိုဘုရားကြီးတိုင်းကြီးရပါပဲလေ။စိတ်တော်တွေးတယ်။ Man after God's own heart ။ကျနော်အိမ်မကျန်တာသိကောင်းတယ်။မြန်မာလူကတော့စိတ်တော်တွေးတယ်လို့ပဲရေးထားတယ်။နော်အိမ်ကိုစိတ်တော်တွေးတယ်ဆိုတဲ့စကားလုံးနဲ့ဒါဝိကိုစိတ်တော်တွေးတယ်ဆိုတဲ့စကားလုံးကအင်္ဂလိပ်မတူဘူး။နော်အိမ်ကျတော့ Noah found grace or favor in the eye of God လို့ရေးတယ်ဒါပေမဲ့ဒါဝိကျတော့ man after God's own heart အဲ့တော့ဒီမှာဒါဝိရဲ့နှလုံးသားကိုကျွန်တော်တို့တွေ့ရဒါဝိကသူဘယ်နောက်ကိုလိုက် after he is after ဒါနည်းပြရရင် to like သူဘိုးဘူးကသူတွေးနေတာသူ့ကိုလွှမ်းမိုးနေသူဆွဲလန်းနေတာဘာလဲ God's heartဖယားရဲ့နှလုံးအတွင်းထဲမှာမရှိဘူး။သူသိချင်။ဖယားရဲ့ခံစားချက်နဲ့ပဲသူအသက်ရှင်ချင်တယ်။ဖယားရဲ့ခံစားချက်ကပဲသူ့အတွက်အရေးကြီးတယ်။ဖယားစီကဘာရမလဲဆိုတာသူ့အတွက်အရေးကြီးတယ်။ Man after. ဒါဆိုရင်ကိုကဘာရဲ့ after? What are you after? အခုကိုမေးဖို့လို့ကျွန်တော်ဖယားကိုကိုကွယ်နေတယ်။ဘာကို after? ဘာကို like?ဘာကိုဆွေးပြီးတော့မှဘာကိုဘို့ပြပြီးတော့မှဘာကိုတွေးပြီးတော့မှဖခင်မျက်မှောက်တော့ကိုကျွန်တော်ခံစားခြင်းနဲ့မှတ်မှတ်တယ်ဖခင်မျက်မှောက်တော့မခံစားရရရတယ်ကိုရောမျက်မှောက်တော့မခံစားရရကိုရောဆက်ဖို့ကိုကျွန်တော်တို့ရဲ့အသွေးသားဆန္ဒတွေစိတ်ဆန္ဒတွေချိနဲ့သွားဖို့ကိုရောကိုကျွန်တော်ကိုကိုွယ်နေတာမဟုတ်ကိုရဲ့နှလုံးသားထဲမှာမရှိတဲ့သိချင်တယ်ကိုရောချိနဲ့တာကိုချိနဲ့တက်တဲ့သူကိုရောမုန်းကြီးတာကိုမုန်းကြီးတက်တဲ့သူကိုရောနှစ်တက်တာကိုနှစ်တက်တဲ့သူအဲ့ဒီအရာကိုသိချင်တာကိုရောခြေခွဲတဲ့နေရာမှာလည်းကျွန်တော်ခြေခွဲနေချင်တယ်ဆိုတော့နှလုံးသားနဲ့ဖခင်ကိုပဲချစ်နေတာဖခင်လက်ထဲကဘာကောင်မှချစ်တာမဟုတ်ဘူးဖခင်ကိုချစ်နေဒါဝိကအဲ့ဒါဖခင်ကိုချစ်သူ့မှာဖခင်စီကတကယ်တမ်းကျရင်အဲ့ဒီချိန်မှာသူ့မှာဖခင်စီကဘာမှမရဘူးလို့ပဲသူ့ရဲ့အတွက်အဖေလည်းလူရမသွင်းဘူးအကိုတွေကလည်းသူ့ကိုစိတ်ရင်မသွင်းဘူးသူတို့မုတ်သွားပို့တာကဟောက်လိုက်သေးတယ်ကြည့်ပါလုံးဝသူ့ကိုအစ်စ်ရှိတယ်လို့ကိုမတတ်မှာဒါဝိကရှမွေလာတော့လေအဖေကိုယ်တိုင်ကမေ့ဟလာဘယင်ဖြစ်မို့ဗိသိက်ခံဖို့အတွက်ဟလာကလေးတွေခေါ်ပါဆိုတော့ကျွန်တော်ตาလေးဒါဝိရှိတယ်လို့တခွန်းတော်မပြောဘူးကြီးရှိတယ်ဒ
ီကောင်လေးကတော့ဘယ်ရင်မဖြစ်တော့ပါဘူးလို့ပြောတယ်ကျွန်တော်ဆိုလို့ပြောမှာမဟုတ်ဘူးကျွန်တော်သားလေးရှိတယ်ကျွန်တော်သားအမေလေးရှိတယ်တယောက်မှတယောက်တော့ဖခင်ပေးမှာပေါ့ကျွန်တော်တွေးမှာရေရှိရမဟုတ်ဘူးဒါဝိဒ်ကိုစေးမပေးမကိတ္တရပါတော့ပါလို့ရှိတယ်ဒါပေမဲ့ဒါဝိဒ်စိတ်ခဲ့ပါလေအဲ့ဒါမရှိဘူးငါ့ကိုသူတို့ကနေရာမပေးဘူးငါ့ကိုသူတို့ကဟာလားလူရမသွင်းဘူးငါ့ကိုအဖေကတော့မှစိတ်ရင်မသွင်းဘူးဆိုတော့စိတ်မျိုးမရှိဘူးသူပါနဲ့အလုပ်ရှုပ်နေတယ်ဘုရားကိုချစ်ချင်းနဲ့အလုပ်ရှုပ်တယ်အဲ့တော့အလုပ်မေးပါကောင်းလိုက်တယ်ကျင့်တော့ဘုရားကိုချစ်ချင်းနဲ့အလုပ်ရှုပ်တဲ့သူကဘာကမှစိတ်နှောက်ရှက်ပြောင်းလို့လို့ဗျာဟာယေရှုခရစ်ကတိုးတွေကိုချိန်ပြီးတော့မှ तू ကဘုရားရဲ့ဂရုစိုက်ခြင်းကိုခံစားနေရတောင်တွေကိုချိန်ပြီးတော့မှဘုရားရဲ့ဖွယ်ကားခြင်းကိုခံစားနေရသူများလည်းမသိဘူးဘုမစစ်တိုက်ပြီးတော့မှလေအယဉ်ချင်းရှိပါတယ်ဆိုတဲ့လူတွေကဒါလေးကိုနားမလည်ဘူးဖြစ်တယ်အဲ့တော့ဒါဆိုရင် तू ကဘုရားကိုအဲ့လိုချီးမွမ်းနေတယ်ဘုရားကိုကျေးဇူးတင်နေတဲ့အချိန်မှာဘုရားကသူ့ဘုရားကိုကျေးဇူးတင်တယ်လို့ဘုရားကျေးဇူးပြန်ပြုတ်မယ်လို့သူလုံးဝမသိခဲ့ဘူး။သူလုံးဝမသိဘူး။ကျေးဇူးပြုတ်ဖို့လည်းသူလုပ်ရတာဟုတ်သူတွေ့နေကြနေကိုဘုရားရဲ့နှလုံးသားကိုသူကအဟိုးပြုတ်ပြီးတော့မှဘုရားနဲ့ဆက်ဆံတယ်ဖြစ်တယ်။အဲ့တော့ဘုရားကတော့သူ့ကိုအဲ့လိုချစ်တဲ့သူကိုဒီတိုင်းမထားဘူး။သူ့ကိုအဲ့လိုချစ်တဲ့သူဘုရားဒီတိုင်းမထားဘူး။ဘုရားဆွဲတယ်ဒါပေမဲ့အဲ့ဒီလိုဆွဲတင်ဖို့ဒါဝိဒ်ကပိုးဝယ်နေခဲ့တာတော့မဟုတ်ဘူးအဲ့ဒီကျွန်တော်နှလုံးသားကိုကျွန်တော်ပြန်ဆက်ဘုရားကပိုးဝယ်တဲ့အခါဘုရားရှိကိုတိုးဝယ်တဲ့အခါကျွန်တော်ပြဿနာတွေကိုဘုရားဖြေရှင်းပေးဖို့ပဲကျွန်တော်စဉ်းစားနေတာတခါလေကျရင်ကျွန်တော်ရှာတဲ့အရာကမတွေ့တွေ့လို့မရှိဘုရားစီမှာကျွန်တော်အဖြေသွားရှာဘုရားအဖြေမပေးဘူးတခါလေဘုရားအဲ့လိုလုပ်တတ်တယ်ဒီထားမိလားမသိဘူးယောဘလေအရာဒုက္ခရောက်တယ်နော်ဘုရားမေခွန်းနဲ့တွေ့တယ်မဖြစ်ဘူးဘာကြောင့်လဲတဲ့လားဖះကသူပေးမဲ့အဖြေထက်ယောဂကိုသူ့ကိုပဲရှာစီခြင်းလားသူပေးမဲ့ဖြေကိုရှာစီခြင်းလားဘာကြောင့်သူ့ကိုတွေ့အောင်ပေးဘူးဖះကအရင်မြစ်ဆိုရဲသူ့ကိုသူကိုပေးခြင်းမှာဖြစ်တဲ့အတွက်ကျွန်တော်တောင်းတဲ့ဖြေကိုတခါလေးမပေးဘူးဘာကြောင့်ဖြေပေးလိုက်အဖြေနဲ့လှုပ်ချက်သွားအဖြေနဲ့ပြီးတော့အဖြေနဲ့ချိန်မှတ်သွားတကယ်တော့လူဆိုတာဖះနဲ့ချိန်မှတ်ဖို့ခံစင်းခြင်းခံရတယ်အဲ့တော့ပို့ဖို့ပြန်ပေးပါဖះနဲ့ချိန်ကတ်တဲ့ခါမှာငါပြဿနာတွေကိုဖះကြီးရှင်းပေးမှာပါโอเคกามาแม่มาเลยだแม้ไอ้ရှင်เป้พูดตัวกับพระสิโกชิงกัดนะกูพระทิกันจ้ํามาเช่นเป้มาบ่าโหดจ้ํามาเช่นเป้พูดตัวกับพระโอชิงกัดนะกูพระทิกันก็อศีปีซีมาบ่าอศีปีพูดตัวกับพระโอชิงกัดบ่ฮู้บ่ามาบ่โลจินแม้เนี่ยพระกูตาโลจินเนี่ยใส่เนี่ยชิงกัดในนโลงนาโกโกป่วยจินนโลงนาอำมันโหบ่ฮู้เยไอ้นโลงนาหาอเป้อยู่โลงนาเปาะตะคุกๆโลจินโลบ่าเว้ยผิดๆบ่ကောင်းတော့ရလို့ချင်တာပဲဖြစ်ဖြစ်စိုးစိုးရလို့ချင်တာပဲဖြစ်ဖြစ်ဇာတိရလို့ချင်တာပဲဖြစ်ဘာကိုလို့ချင်ချင်းဖះကိုမလို့ချင်မဲနဲ့ဖះစီကတခုခုလို့ချင်ရင်အဲ့ဒီကိုယ်ွယ်ချင်းဒီကိုယ်ွယ်ချင်းမဟုတ်တော့အပေးယူဖြစ်တော့အဲ့တော့ကိုယ်ွယ်ချင်းဆိုတာတကယ်တော့ဖះကလွယ်ပြီးဘာကိုမှမလို့ချင်ပဲနဲ့ဖះစီကိုချင်းကတ်တယ်မလို့လားဖြစ်မှန်တော့ကိုယ်ွယ်ချင်းတလုံးသားဆိုတာဖះကလွယ်ပြီးရင်ဖះစီကဘာကိုမှမလို့ချင်မဲနဲ့ဖះကတ်လို့ချင်းကတ်တယ်မလို့လားအဲ့ဒါမင်းမနောဩဝေတဲ့နှလုံးသားဆိုတာဖះကိုတော်တိုင်ကလွယ်ပြီးဖះစီကဘာကိုမှမလို့ခြင်းပဲနဲ့ဖះထံကိုချင်းကတ်တဲ့နှလုံးသားဖြစ်တယ်။အဲ့ဒါဖះတိတ်နေတာဖះလည်းမနေနိုင်ဘူး။ကျွန်တော်သမီးလေကျွန်တော်အမေရိကသွားတော့ကျွန်တော်ဘာကြည့်ကြည့်ကျွန်တော်သမီးတော့ကျွန်တော်စဉ်းစားသမီးတို့တိတ်တိတ်ကကျွန်တော်အဲ့ဒါဖုန်းပြောသမီးရဲ့ပုံလေးလဲကျွန်တော်မိမအခါလေးပို့ပေးတယ်။သမီးကဖုန်းကျွန်တော်နဲ့ဖုန်းပြောနေတဲ့အချိန်မှာ तू อ่ะတက်ဖို့ရိုက်ပြီးတော့မှဖုန်းပို့ပြောအဲ့နဲ့တရက်အဲ့ဒီမှာဖုန်းပြောတော့တမီးလေးပါလို့ခြင်းလဲအဲ့ဒါလေးတမီးကပြောရဲတယ်ဘာမလို့ခြင်းဘူးဘာပါပဲပြန်လာခဲ့ဘာမလို့ကျွန်တော်လေးအဲ့နေရာမှာဘာလို့ ਆ မှမသိတော့ပီတိဖြစ်တာလေပြောလို့မတတ်ဘူးညိတ်တွေဝဲလာကိုယ့်အကူထိုင်နေတယ်ကျွန်တော်နဲ့မိုက်ထောင်းနဲ့ခြေဝဲတယ်တကယ်ဆိုရင်တမီးကသူကြိုက်တာလည်းအများကြီးရှိတယ်ကလေးဆိုတော့လေသူဘလို့ပြောအဲ့စကားပြောတယ်မှကျွန်တော်မသိဘူးပါပါပဲပြန်လာခဲ့တမီးဘာမှမလုပ်ချင်ဘူးပါပါပဲပြန်လာခဲ့ဆိုကျွန်တော်မှလေတွေ့ရတယ်မြပစ္စည်းဝယ်ပေးချင်လိုက်တာပြောမနေချင်တော့ချင်တော့လုံးလုံးငါချင်မှရှင်းတယ်မြအကုန်ကုန်ဝယ်သွားပိုက်ချင်တယ်ဒီတမီးကိုသူကိုချစ်လို့နဲ့ချစ်တဲ့စိတ်ကိုခံစားရတဲ့ခါမှလေတိတ်ချင်တော့ဒါကြောင့်ဒါဝိတ်ကလည်းဘုရားကိုချစ်တဲ့ခါမှလေဘုရားရဲ့နှလုံးသားထိသွားဒီကြောင်ဖျားဖို့ထိအောင်ချစ်တတ်ဖို့ဖျားလည်းအထီးခံကြတယ်ဒါပေမဲ့မထိဘူးဖြစ်မထိဘူးလေဒါဝိကတော့ဖျားကိုချစ်တာဖျားရဲ့နှလုံးသားကိုထိသွားတဲ့ခါကျတော့
တရားကျန်တဲ့လူလုံးဝကြီးမဆိုင်ပါဘူးအရင်ချစ်နေတော့ပေးချစ်ပညာတတ်တယ်တော့ပေးချစ်စစ်တိုက်တဲ့လူတွေတော့ပေးချစ်အဲ့ဒီတော်တဲ့အကောင်လေးတယောက်ကိုဆွဲတင်ပြလိုက်တဲ့ခါလေးအာမင်ဒီနေ့ထာဝရကာလမှာကြီးမြတ်တော်သူစီးရင်နေမှာဒါဝိပါအဲ့တော့အဲ့တော့လည်းမကလေးကသူ့ကိုဘယ်သူမှပြုံးဆက်ဖခင်ကသူ့ကိုဘာမှမပေးခင်ကလေးကအဲ့ဒီတိုးလေးကြောင်းပြီးတော့မှနေတဲ့အချိန်ကလေးကအဖေကဆင်းရဲမသွေးခင်ကလေးကသူကဖခင်ကိုရှေ့ပြီးတော့မှအဲ့ဒီချစ်ချင်းနဲ့ပါပဲပြီးတော့နေတဲ့ခါအဲ့ဒီချစ်ချင်းကဖခင်ကိုတိတ်ချင်းနဲ့တွားစီအဲ့တော့ဒါကိုယ့်ွယ်ချင်းလုံးကဖြစ်အဲ့တော့ဒီမှာအငယ်6မှာပါစိတ်ရထားလဲဆိုရင်ရောင်ရဲသောစိတ်ပါလေဖခင်ပြောတာကအကျိုးစီးပွားမရှိဘူးလို့ပြောတာမဟုတ်ဘူးနော်ဟုတ်ကျွန်တော်ပြောနေရတယ်အချိုးစီးပွားမရှိဘူးလို့ပြောတာမဟုတ်ဘူးဒီမှာဘုရားပါရေးထားတယ်ဆိုရင်ချစ်ပေါ်လို့အပြည့်ကျွန်တော်ပြောတယ်ရောင်ရဲသောစိတ်ပါလျင်ပါတယ်လေဘုရားဘုရားဝနိုင်မွေ့လျော်ခြင်းကြီးကြီးစွာသောအချိုးစီးပွားမိုင် with contentment godliness is great gain ဒီလိုပါလို့ရတယ် great gain ကြီးစွာသောအချိုးမှန်လေတဲ့စီးပွားဆိုတဲ့စကားလုံးကတော့နည်းနည်းနားတော့နည်းနည်းခက်တယ်အကျိုးကြီးစွာသောအကျိုးဖြစ်တယ်။ဘာအကျိုးလဲဆိုတော့ပါဝရအကျိုးကိုပြောတာ။အဲ့တော့ဘာစိတ်နဲ့ကိုယ်ပဲဘုလို့လဲဆိုရင်ရောင်ရဲသောစိတ်။ငါ့ကိုဘုရားပေးထားတာလောက်တယ်။အခုလောက်တယ်။ဒါကဘုရားကိုရောဘာမှပေးလိုက်ရတယ်။ကိုရောနဲ့ဆက်ဆံရတာကိုချိန်နဲ့နေ။ကိုရောနဲ့စကားပြောတာချိန်နဲ့နေပြီ။ကိုရောနဲ့သွားလာရတာကိုချိန်နဲ့နေပြီ။ကိုရောနဲ့ထိတွေ့ရတာကိုရောကိုကိုယ်ပဲမရတာကိုချိန်နဲ့နေပြီဗျာ။အဲ့တော့အဲ့ဒီလိုကိုဘုရားကပါဝရအကျိုးဖြစ်စေတာ။အမှန်လို့ရှိတယ်ဆိုတော့ဖခင်ကအကျိုးမပေးတာမဟုတ်ဘူးအကျိုးညော်ပြီးမကိုးကွယ်စေချင်သူကိုယ်ပဲညော်လဲစေချင်ဒါကြောင့်ဖခင်ကထာဝရဘုရားကိုညော်လဲတော်သူတို့ဘုကအားပေးချင်ဆိုတော့ကျွန်တော်ကထာဝရဘုရားကိုညော်ထာဝရဘုရားဆက်ခုခုညော်အဲ့တော့ကျွန်တော်ကိုးကွယ်ခြင်းမဟုတ်တော့ဘယ်နဲ့အဖေးကြီးဖြစ်လာနော်ဆိုတော့တိတိ6ကနေအလားငါးနေ6ကြီးဆိုတော့ဖတ်ဖို့လိုတယ်တချို့က6ပဲကွက်ရင်း6တောင်မှတချို့နေရာတွေမှာတတိထားနော်ရောင်ရဲသောစိတ်ပါလျင်ဆိုတဲ့စကားလုံးကိုဖြုတ်ထားတာရှိတယ်။သတိထားပါကျတော့အလိုဖြုတ်ပါဦး။ဖျားဝနိုင်မွေ့လျောခြင်းဒီကျိုးစီးပွားမှန်၏။ကဲကြည့်ကျွန်တော်အဲ့စကားတလုံးမှကွက်ပြောမယ်။အတိပဲတူလား။အတိပဲတူလား။ကျွန်တော်ဖြုတ်လာလိုက်ပြီ။ရောင်ရဲသောစိတ်ပါလျင်ဆိုတဲ့စကားလုံးကိုကျွန်တော်ဖြုတ်လိုက်ပြီ။ဖျားဝနိုင်မွေ့လျောခြင်းဒီကြီးစွာသောအကျိုးစီးပွားမှန်၏ဆိုရင်သူ့ရဲ့အတိပဲကနောက်တစ်မျိုးဖြစ်သွားတယ်။ဖျားကိုကိုယ်ပွဲရင်စီးပွားဖြစ်တယ်အကျိုးဖြစ်တယ်ကောင်းချီးဖြစ်တယ်ဒါမှရှိမှာပါလေကလည်းရောင်ရဲသောစိတ်ဆိုတာကကိုယ်မှာရှိတာတက်ဘာကိုမှပို၍မလို့ကျွန်တော်ပြောတာဖះပေးခြင်းပေးမယ်ပေးခြင်းပါလေပေးမယ်မပေးလိုက်ရရှိတာတော့အခုစားနေရတာတော့အခုဝတ်နေရတာတော့အခုနေနေရတာတော့အခုသွားလာနေရတာတော့အခုလှုပ်ဆောင်နေရတာတော့ဖះထပ်ပေးရင်လည်းယေရှုတော်မပေးလိုက်ရရောင်ရဲသောစိတ်ပါဒါကြောင့်ကျမ်းစာကိုအဲ့လိုဖြုတ်ပြီးတော့မှပြောတဲ့အရာတွေကိုကျွန်တော်အခုတလောကြားနေရတတိထားပါကျွန်တော်အလိုမလိုပါဒါပေမဲ့အားလုံးကြောက်တော့အဲ့တော့ဖခင်ကိုကိုးကွယ်တဲ့အခါမှာဖခင်ပေးသမျှအားလုံးငါ့အတွက်လုံလောက်တယ်ဖခင်ရဲ့ခြေဆုတော်ကငါ့အတွက်လောက်တယ်ဘာတစ်ခုကိုမှဖခင်ထပ်မပေးရင်လည်းလုံလောက်ပြည့်စုံပါတယ်ကိုတော်ကိုတော်ကသာလေကျွန်တော်အမှုမပြေနိုင်နဲ့ကျွန်တော်ကိုအမြဲတမ်းချိန်နှက်စေတဲ့ချိန်နှက်ရင်လည်းမရောရဲနိုင်ဘူးတက်လားဖခင်ရဲ့နည်းနည်းကတခုပါလေဖခင်နဲ့ဆက်ဆံတဲ့ကောင်အေးချိန်နှက်တယ်နော်ကျောင်းရတာဆိုခြေနဲ့လေးလေးဆံငက်လေးလေးခြေနဲ့လေးလေးဆံငက်လေးလေးအဲ့ဖះနဲ့ကျွန်တော်တို့မြင်ရတဲ့အရာနဲ့ကွာတာအဲ့ဒါအခုကျွန်တော်ထမင်းစားလိုက်တယ်နော်ခြေနဲ့တယ်နော်ပြည့်သွားပြီနော်ဖတ်စားလို့မရဘူးမစားတော့စားခြင်းစိတ်ကြီးပြောက်သွားဥပမာကျွန်တော်အိမ်မှာကျွန်တော်ချီးဥစားခြင်းနဲ့ချီးဥစားခြင်းနဲ့ပြောတယ်ချီးဥစားခြင်းနဲ့လို့စိတ်ထဲမှာခံစားရတယ်အဲ့တော့ထမင်းစားရတယ်ဆိုထမင်းစားလိုက်ထမင်းစားပြီးတော့မှမေးမှပြောချီးဥသွားစားမလားအဲ့ချီးကျတော့စားခြင်းနဲ့ပြောဆိုဘယ်နဲ့ချီးဥစားမလဲအခုတော့လာမပြောနဲ့လို့အခုဘယ်အချိန်မှချီးဥစားရင်စိတ်ရှိမှန်းတော့မသိတော့ဘူးစားငတ်စိတ်ပြောက်သွားခန္ဓာစားအဲ့လိုပဲစိတ်အစားလည်းအဲ့လိုပဲစိတ်အစားအခုကျွန်တော်တို့ခါတဲ့ဟာတခုခုစားပြီးနေတခုဝတ်ထုတခုဖတ်ပြီးနေတာရုပ်ရှင်ကားကားချစ်ပြီးဆိုချိန်နဲ့ပါလို့ဆိုရင်လောလောဆယ်တော့ OK ပါပြင်မသွားလို့ဆက်ပြီးတော့မှတရားလည်းမချိန်နိုင်တော့ခဏနားလိုက်အဲ့တော့ဘယ်တော့ပြန်ကြည့်ပြမလဲရုပ်ရှင်ဘယ်တော့သွားကြည့်မလဲမသိဘူးဒါပေမဲ့ဖះနဲ့ပတ်သက်လာရင်ကျတော့ဖះနဲ့ဆက်ဆံလိုက်တဲ့အခါမှာခြေနဲ့သွားတော့ညာလေ။ဘာဖြစ်လဲ။ဆာနဲ့။အဲ့ဒါနည်းနည်းတဲ့အရာကိုပြောတယ်။ mystery လို့ပြောတယ်။ဖះမျက်မှောက်တော်မှာခြေနဲ့သွားတယ်ဆိုတာဆာနာမှုကုံဆုံးသွားတာမဟုတ်ဘူး။ခြေနဲ့လေလေဆာနဲ့လေလေပဲ။ဆာနဲ့လေလေခြေနဲ့လေလေခြေနဲ့လေလေဆာနဲ့လေလေနဲ့ကျွန်တော်ရဲ့ဝိညာဉ်ရေးရတာ
တဖြည်းဖြည်းနဲ့မဖြစ်သွားလို့ဆိုရင်ကြီးထွားရင်းချက်ဖို့ဘုရားကအဲ့ဒီနည်းနဲ့ကျွန်တော်တို့ဆွဲပေါ်သွားတယ်။ဘုရားနဲ့ပတ်သက်ရင်မရောက်ရဲပါနဲ့အာမင်။ကျွန်တော်တို့ကမြင်ရတဲ့အရာနဲ့ပတ်သက်ပြီးမရောက်ရဲတတ်ဘူးဆိုရင်အဲ့ဒါဘာလက္ခဏာလဲဆိုရင်ဘုရားနဲ့ပတ်သက်ရင်ရောက်ရဲတတ်လို့ရပါလေ။ကျွန်တော်တို့ကတော်ပြီပေါ့။ဟလားဘုရားလောက်ရှိတော်တော်ပြီပေါ့။ဘုရားလောက်ရှိမှတော်ပြီပေါ့။ကျန်တာတင်တဲ့လောက်လေးလာတော်ပြီပေါ့။တင်တဲ့နေ့ပဲနေ့တိုင်းလောက်တော်ပြီပေါ့။ဘုရားနဲ့ပတ်သက်မှာဖြစ်တယ်လေ။ရောက်ရတဲ့အဲ့ဒီလူကလေလောကရဲ့နဲ့ပတ်သက်မရောက်ရတော့တခုခုမှသူကအသေးတံဖြစ်နေပြီသိချာဖယားနဲ့ပတ်သက်ရင်မရောက်ရတဲ့သူကလေဒါကိုပဲသူကမျောနေနေတဲ့အတွက်ဒါကိုပဲသူကစာငတ်နေတဲ့အတွက်ဖယားကိုပဲလိုချင်နေတဲ့အတွက်တခြားဟာတွေစာငတ်ဖို့သူ့မှာအချိန်မရှိဘူးတခြားရတယ်လောဘတက်ဖို့သူ့မှာအချိန်မရှိတော့ဒါဆိုရင်ဖယားဘက်မှာမရောက်ရတဲ့သူကလောကဘက်မှာဘာဖြစ်တယ်လဲရောက်ရတဲ့လေအဲ့ဒါအဲ့လိုအချိုးကျဒါဆိုရင်လောကဘက်မှာမရောက်ရတဲ့သူကဖယားဘက်မှာရောက်ရတော့ဆုနေနေဘက်တော့ပြီးတော့ဖယားနဲ့တဏှာကြီးတော့စကားပြောရင်တော့တော်တော်များနေပြီထင်တယ်။ကြောက်ရင်းတော့ဒီနေ့ကိုယ့်ကိုမေ့ကြည့်ပါကျွန်တော်ဖယားနေရာမှာရောက်ရပြီဖယားနေရာမှာမရောက်ရဘူး။ဟလား။တခုမှရောက်ရတဲ့သူကတခုမှမရောက်ရသေးချာတယ်။ဟုတ်ကျွန်တော်ရောက်ရတာပါ။ဖယားဘက်မှာရောက်ရတာလားလောကဘက်မှာရောက်ရတာလားကိုယ့်ကိုမေ့ဖို့လို့။အဲ့တော့နောက်တစ်ခုကนีลันสอดินี่ดีอ่ะก็อีกก็เราเซนเซนเจมะอย่าเป็ดนีลันเออพญาก็ผู้ป่วยเจนุပြောได้คํามาดูตลอดเมียๆก็บลูต้วยเลยส่วนพญาเจ้ามาวุบอยู่ในอย่างโหผู้ป่วยเจนุเทนน่ะฮะพญาเจ้ามาวุบอยู่ในเฉยผู้ป่วยเจนุเทนน่ะพริสต์ออฟวอชิ่งลงในเฉยผู้ป่วยเจนุเทนน่ะဆရာကျွန်တော်ခုတော့အချို့ကျွန်တော်မှာကျွန်တော်သွားတော့ရောက်ကုန်ပါအခုကျွန်တော်ပိုးပွဲတဲ့အချိန်ရောက်ပြီဆိုတော့အတူတူပါဘုရားပိုးပွဲရအောင်ကျန်တဲ့အချိန်မပါလို့ကျွန်တော်တရားလဲပေါ်အောင်ပေးတော့ဒီအချိန်မှာပိုးပွဲတယ်ကျန်တဲ့အချိန်မပါလို့ကျန်တဲ့အချိန်မပါလို့အဲ့လူတွေကနားမလဲတော့အချို့လူတွေကဒီနေရာဘုရားကျောင်းလေဘုရားကျောင်းမှာပိုးပွဲတော့ပိုးပွဲဘုရားကျောင်းရောက်မှာပိုးပွဲရတဲ့ကိစ္စအဲ့တော့ကျန်တဲ့အချိန်မပါလို့လဲဆိုဘယ်လိုမင်းဝင်ရလဲဘယ်လိုစဉ်းစားကိုယ်ပဲဒီအမှန်ကိုနားမလဲတဲ့ခါမှာအဲ့ဒီမေးခွန်းကိုနားမလဲတော့ကြောက်ကိုယ်ပဲဒီအမှန်ကိုနားလဲထားတဲ့လူကအဲ့မေးခွန်းသဘောပေါက်ဒီအချိန်ဟာကိုယ်ပွဲရမယ့်အချိန်ဆိုရင်ကြံတဲ့အချိန်မှာမကိုယ်ပွဲလို့ဆိုရတဲ့နေရာအဲ့တော့တကယ်တမ်းတော့မှန်တော့ကိုယ်ပွဲချင်းလို့ပြောလာရင်ဖယားနဲ့လူနဲ့ကြားတဲ့ကတော်ဆက်မှုနဲ့ဆက်ဆံရေးကိုဆိုတယ်နော်ဖယားနဲ့လူနဲ့ကြားတဲ့ကကိုယ်ပွဲချင်းလို့ပြောရင်ဖယားနဲ့လူနဲ့ကြားတဲ့ကဘာနဲ့ပါလဲတော်ဆက်မှုနဲ့ဆက်ဆံရေးဖြစ်တယ်အဲ့တော့ဘုရားရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့ကဘုရားကသူ့ကိုယ်သူအဖလို့ခေါ်တယ်သူ့ကိုယ်သူအဖအဲ့တော့ကျွန်တော်တို့ကဗာလဲသူ့ကအဖဆိုကျွန်တော်ကဗာလဲဒါသမီးဒါဆက်ဆံရေးတစ်ခုဒါပေမဲ့ဘုရားနဲ့ကျွန်တော်တို့ရဲ့ဆက်ဆံရေးကြားထဲမှာဒီဆက်ဆံရေးပဲရှိတာမဟုတ်ဘူးအဲ့တော့ဒါဝိကပြောတယ်ထာဝရဘုရားရှင်ငါကြီးပါတယ်လေထိုးထင်းဒါဆိုကျွန်တော်ကပါတယ်ထိုးအဖေနဲ့တာသမီးဆက်ဆံရင်တိုးထင်းနဲ့တိုးဆက်ဆံရင်တူလားမတူဘူးအဲ့ဒါတွေကိုကျွန်တော်ကစင်ချက်တက်ဖို့လို့တခုတည်းကွက်ပြီးပဲလက်ခံတိုင်းရင်ကျွန်တော်မှန်တော့ကိုယ့်ဘက်တော်တွေဖြစ်တယ်နောက်ဘက်တော်ထဲမှာဖယားနဲ့ဆက်ဆံရင်အများကြီးရှိတယ်ပရိညာတိကာလမှာပရိညာဟောကာလကလေးကပရိညာတိကာလကိုဆက်ဆံရေးပေါင်းများစွာရှိတယ်အဲ့ဆက်ဆံရေးတွေအားလုံးကျွန်တော်နဲ့ဖခင်နဲ့ကြားတဲ့ဆက်ဆံရေးတွေကိုပုံဆောင်တာဖြစ်တယ်အဲ့တော့ဖခင်ကသူ့ကိုယ်သူအိုးထင်းလို့ပြောပြတယ်ဒါဆိုရင်ကျွန်တော်တို့ကဗာလဲအိုးမြေတိုးထင်းနဲ့တိုးဆက်ဆံရေးကတော့တက်တာတက်လားတိုးထင်းနဲ့တိုးဆက်ဆံရေးတက်တာလားတက်တာလားတက်ပါဘာလို့လဲဘာမှစဉ်းစားကြမလို့သူကတိုးထိတ်တော့လိုက်စားရလားနားလားလုံးချုံလားသူပါလို့ကြလို့တိုးထိတ်တော့ဝဲလိုက်စားလို့ဒါအစာလဲသူကသူရှာစရာမလို့နားစရာလဲသူကသူရှာစရာမလို့အခွဲကလဲသူကသူလည်းမလုပ်နိုင်ပါဘူးအခွဲကလဲသူကသူလုပ်ရမလို့တိုးထိတ်ရပဲကိုတော်ကြီးကဒါပေမဲ့ကိုထိတ်နဲ့အိုးမြေကတော့အဲ့လိုပုံပြန်လို့ကိုထိတ်ကအိုးမြေကိုအိုးဖြစ်ဖို့စိတ်ကြိုက်ချာကိုလိုရင်လိုရင်လည်းပုံမှန်မပေါက်လားမလားဒုံးလို့ထူးချတယ်ပွဲရော
กวยเบ้อะท้อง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 มงมงแง่แง่จีว่าแล้วมาแต่ละช่วงเปลี่ยนแล้วลงเปลี่ยนครับเปลี่ยนลงเปลี่ยนมาเจอเนี่ยอย่าชะเปลี่ยนดูละมาดิฉันโอ้โอ้เมียดิฉันน่ะโตดิฉันน่ะเอ๊ะอะไรเจ้าเจอกูว่าอยู่น้ําเลยจนมาเก็บตัดตาแล้วไม่รู้แกอ่าท้องขันยาแบบนี้แง่แง่ฉีกขันยาแบบนี้ตะแกรอตาล้วยก้องเนี่ยส่งเนี่ยหล่าปะได้โอ้ผิดผู้โอ้ทิ้งก็บะโลเลิกอย่างเนี่ยติล่ะติได้ได้เลิกล่ะเลิกได้โอ้เมียก็บ่รอดเลยไม่ลงได้เลยไม่ลงได้เลยเปล่ามาเนี่ยงงขันยาได้บ่งงขันตูไปรอมาก้องเนี่ยโอ้ผิดมะล่ะแกตะลงปาลายังเนาะมาโอ้ทิ้งอ่ะไอ้โอ้เปียควยไปล่ะตูก็ลงมาสิ้นลงจอโอ้ผิดผู้ส่วนโอ้ทิ้งก้องลงหนีดีบะดอมาโอ้โอ้นี่เด้มาไอ้โอ้แท้มาอมาเยอะป่ามคันป้าดิซอเนี่ยควยควยพี่เนี่ยเดี๋ยวนี้พอมุ้งๆเนี่ยๆเปลี่ยนพี่แล้วมาอสะปุ๊ดเลยได้ที่ตูก็เปลี่ยนเลยพี่แล้วมาอสะก็นี่ลับไปได้โอ้พี่อ๋องตูก็เปลี่ยนพี่ process ก็เปลี่ยนเลยตูไปต้องมาละไม่ชอบไปต้องมาละไม่ชอบโอ้นี่โอ้นี่พอมาดิだแม้โอ้นี่ก็รอโอ้กองมันผิดไม่ชินเนาะอธุขันยาท้องขันยาอเนขันยาปงเวขันยาตู้ผิดชินก็รอตัดๆแล้วไม่จําชื่อตาลีผิดชิงอ่ะปูซาลุยอ่ะอภิโอ้ปั๊ดมาล่ะอเมอานาเนี่ยสะสั่นเสียบลูฮ่าอภิจรตะเรียนยောက်ว่าตะเรียนบ่ดาเมียวลุกเสียบ่ลุกดาแม้อภิก็ตาลีปูซายะล่ะปูซาลุยะล่ะปูซาไล่ไปล่ะปูซาลุได้ใส่กูซูดาปูซาไล่ไม่มาเว้ยดาอภิเนี่ยตาเนี่ยสะสั่นเอ็มตะมาเฟล็กซิเบิลผิดโตเรเนี่ยโตเรဆက်ဆံရအောင် one side ပဲဒီအိုးထင်းနဲ့အိုးမြင်ဆက်ဆံရကြတော့အထုခံရအထောင်းခံရအမှုန်ခံရအနယ်ခံရပုံသေးခံရဒါဆိုလူတွေကမကြိုက်တော့ဒီနေ့တော်တော်များများတရားဟောရင်ဒီကိစ္စသိပ်ပါလိမ့်မရှိဘူးအဲ့တော့ကျွန်တော်ကဟာငါတို့ကအဖေပဲဖေအင်းငါတို့ရဲ့အဖခင်ပဲဆိုတဲ့အရာနဲ့ပဲအသက်ရှင်လို့ရမလားတခါကျရင်ဖေကျွန်တော်တို့ကိုဆက်ဆံလဲโตเทงตะโมเนี่ยสะสานโหชิตะคาลิจ่ายมาเนี่ยสะสานเว้ยโอ้เทงตะโมเนี่ยสะสานโหชิเอ้อตะคาลิจ่ายพี่อ่ะตะเคียนลูกเปลี่ยนหรอเนาะมาเต้ได้มาตะเคียนตะเคียนคือจรเราบาเลยเอ้ยอสีกันจ้นอะลูกเปลี่ยนตะโมเนี่ยไม่ใช่จริงเนาะกลาบีเนี่ยมาดิโลเยิ้ดะจรเราก็ต้าดิบาเด้แต่ว่าต้าดิดีกาเฉยไม่ยอกกูชินน่ะอสีกันจ้นโลเว้ยเอ้อล่ะကျွန်တော်ရောပြရမလို့အစီအကံလို့လည်းပြောလိုက်တားလို့လည်းပြောလိုက်တားနေစင်နဲ့တူမမှုတော့ပါသူတို့ရဲ့တဘာဝမှာဖះကဟလာကျွန်တော်တို့ကနားလိုက်သူတို့ရဲ့တဘာဝမှာတားကအမွေခံတဲ့အချိန်မရောက်မချင်းအစီအကံကျွန်တော်ပဲ train ခံတာလုပ်ငန်းကျွမ်းကျင်လာအောင်တန်ဖိုးထားတက်လာအောင်တစ္ဆာရှိတက်လာအောင်လုပ်ငန်းကိုကြိုင်တွယ်တက်လာအောင်အဖေရဲ့ဇယိုက်လက္ခဏာတွေကိုနားလည်လာအောင်အဖေဘလို့အလုပ်လုပ်လဲဆိုတာနားလည်လာဘလို့ပုံစံနဲ့သွားနေလဲဆိုရင်အစီအကံကျွန်တဘောနဲ့ခေချင်ခံကလာတိတယ်မှာအမွေခံအချိန်မရောက်မချင်းနဲ့ဒါနဲ့တူတယ်အစီကံနဲ့တူတယ်အစီကံလားဆိုတော့တကယ်တော့အစီကံမဟုတ်ဘူးဒါပေမဲ့အစီကံကျွန်တဘောနဲ့ဘုရားကကျွန်တော်တို့ကိုဆက်ဆံတဲ့အချိန်ရှိလားရှိတယ်အစီကံကျွန်တဘောဆိုတာဒီလိုရှိတယ်သူ့မှာ4 by schedule ရှိတယ်သူ့ကိုခန္ဓာရှိတယ်သူ့စိတ်နဲ့အသက်ရှင်လို့မရတခင်းစိတ်နဲ့ကိုယ်ကိုဖြစ်တယ်တခင်းအချိန်ဇာနဲ့ကိုယ်တက်ရှင်မှုဖြစ်တယ်ဆိုတော့ကိုယ်ချိန်ဇာနဲ့သွားလားကိုယ်ချိန်ဇာနဲ့အိတ်လို့ရမလားကိုယ်ချိန်ဇာနဲ့စားလို့ရမလားကိုယ်ချိန်ဇာနဲ့ထားလို့ရှိလို့ရမလားမရသူကတခင့်ချိန်ဇာနဲ့ပဲတက်ရှင်တခင့်စီမံခန့်ခွဲမှုနဲ့ပဲတက်ရှင်သူ့မှာ own plan ဆိုတာမရှိဘူးကိုယ်ပိုင်အစီအစဉ်ကိုယ်ပိုင်အကျံစီဆိုတာမရှိဘူးသူကဘာကိုပဲ character လုပ်ရလဲဆိုရင်တခင်ရဲ့အကျံစီတခင်ရဲ့အစီအစဉ်တခင်ရဲ့ဆန္ဒတခင်ရဲ့အချိန်ကြားကိုပဲသူကဝန်ခံပြီးအသက်ရှင်ရအောင်ဒါဆိုရင်အစီအကံကျွတ်တယောက်အလုပ်လုပ်နေရင်သူများအလုပ်တယောက်သိတယ်သူကိုယ်လုပ်လုပ်ရလားဟမ်တခင်လုပ်လုပ်နေတာအစီအကံကျွတ်တဘောကဆိုတော့ A မှာအစီအကံကျွတ်တယောက်ကိုသူကဖြတ်သွားလို့တွေ့မျက်နှုတ်နေတယ်ဒါမှမဟုတ်ပန်းဆိုင်နေတယ်ဒါမှမဟုတ်စားနေတယ်ဒါမှမဟုတ်ခုလုပ်နေဘယ်လိုပဲဘာပဲလုပ်ဘယ်ချိန်မှာပဲတွေ့သူများသိတယ်သူဘယ်သူလုံးလုံးနေလဲတခင်လုံးလုံးတခင်ခိုင်းနေတဲ့သူနေနေတာဘာကြောင့်လဲတခင်ခိုင်းတာအလုပ်ပြီးသူ့မှာဘာမှလုပ်ပိုင်နေတယ်မရှိဘူးလုပ်တယ်မလုပ်ဘူးအခုနဲ့တူလားဒီနေ့လေအသာလုံးပြောပဲ
ဟုတ်ပြီအခါကြည့်ရင်ဘုရားကသူ့ကိုသူဘယင်လို့ပြောတယ်အဲ့ဒါကျွန်တော်တော့ပါလဲဘယင်ဆိုရင်ပါလဲနိုင်ငံတော်သားခေါ်လေးတော့နည်းနည်းတော့သိလို့ရတယ်လေနိုင်ငံတော်သားအဲ့တော့ဘယင်ကဒီခရီးတွေထုတ်ထားတယ်ဥပဒေသားတွေထုတ်ထားတယ်ဟလားသူရဲ့ principle တွေကိုတိုင်းပြည်သားတွေကိုချိန်ညှာထားပြီးတာအဲ့ဒီ principle တိုင်းမဲ့နိုင်ငံတော်သားတွေကမလုပ်ရလဲဆိုရင်ဝန်ခံပြီးအသက်ရှင်ရတယ်မရှိရင် principle ကိုချိုးဖောက်တဲ့သူကအဲ့ဒီ principle နဲ့ညှိတဲ့ဆိုးကျိုးကိုခံရတယ်နောက်တစ်ခု kingdom နဲ့ citizen kingdom citizen ကြားထဲမှာဒီ king ဆိုတဲ့ဘယင်အောက်မှာနေတဲ့နိုင်ငံတော်သားအားလုံးဒီနိုင်ငံတော်သားပဲဖြစ်ဖြစ်နိုင်ငံတော်သားမှာရှိတဲ့အရာပဲဖြစ်ဖြစ်အားလုံးကိုဘယင်ပိုင်သူကလွတ်လွတ်လပ်လပ်ပါလားအကျုံနဲ့သူကတိတ်တော့မတူဘယင်ကနိုင်ငံတော်သားကိုပိုင်လားပိုင်လားပိုင်နေတခင်ကဟောအစီကံကြုံကိုပိုင်လားပိုင်နေဒါပေမဲ့အစီကံကြုံကလွတ်လွတ်လပ်လပ်သွားလာတော့မရနိုင်ငံတော်သားသွားလာလို့ရဒါပေမဲ့ဘလို့ principle တော့မပဲသွားလာလဲဆိုရင်ဘယင်ရဲ့ principle တော့မပဲသွားလာသူ့အိမ်မှာသူနေလို့ရဒါပေမဲ့အချိန်ကြီးသိထားရဒီအိမ်ကိုလည်းဘယင်ပိုင်နေငါကိုလည်းဘယင်ပိုင်နေဒါကြောင့်ကိုယ့်စီကိုဘယင်ကလာလို့ခါလို့ခြင်းတယ်ဆိုရင်ပေးရပေးကောင်းမြတ်တဲ့ဘယင်ကတခုခုကိုယ်စီကယူပြီးဆိုရင်တာရွေးကောင်းတဲ့အရာကိုပေးဖို့ချက်စီရှိတယ်။ဒါပေမဲ့ဘယ်တော့မှမပေးရဘူး။ကိုယ်စီကိုဘာပဲရောက်လာရောက်လာအဲ့ဒါအားလုံးဘယင်ပိုင်တယ်။ဘယင်စီမံခန့်ခွဲတဲ့အတိုင်းပဲဟိုကဝန်ခံရတယ်။တခင်နဲ့အစီကံညွှန်ကြားပါလေအခဆိုတာမရှိဘူးလား။ညွန်ကအခမရဘူး။စာပန်လို့ခြင်းရဲ့အစီခံပေါ့အလုတ်သမားဆိုရင်အခရရသေးတယ်။ညွန်ဆိုအခမရဘူး။ဘောင်းစာပန်ဘောလုံးတို့တို့ပြောဘောင်းဆာဗန်ကအခပြတ်လုပ်နေလို့ဖျားဖျားရဲ့စီမံခပ်ခွဲမှုတွေမှာနေရတာကိုကြည်ကြည်နဲ့နဲ့ငါကဂျုံဖြစ်ဂျုံဖြစ်ခံအခပြတ်လုပ်နေတာမဟုတ်အဲ့တော့နိုင်ငံတော်သားကြတော့ဘယင်ကသူ့ကိုကာကွယ်ပေးတယ်ဟလားကာကွယ်ပေးတယ်မှားစားပေးတယ်ထောက်ပံ့ပေးတယ်သူ့ကိုပညာရှိအောင်လုပ်ပေးတယ်တိုးတက်အောင်လုပ်ပေးတယ်နိုင်ငံတော်သားကိုဒါပေမဲ့လိုအပ်လိုအပ်လို့သူ့စီမှာရှိတဲ့အရာလဲဘယင်ကယူခြင်းရယ်ယူတာဘာလို့လဲဆိုပိုကောင်းတဲ့အရာပေးဖို့အဲ့တော့ဒါဘယင်နဲ့နိုင်ငံတော်သားရဲ့ဆက်ဆံရေးဖြစ်တယ်နောက်သူတို့သားနဲ့သူတို့သမီးနာဖခင်ကသူတို့သားဆိုကျွန်တော်တို့ကဗာလဲကျမ်းစာတွေကသူတို့သားကသူတို့သမီးအတွက်အကောင့်တာဝန်ယူတယ်နော်အိပ်ဖက်တယ်မှာအဲ့ဒါနည်းနည်းဖက်ရအောင်နော်ကျွန်တော်အဲ့စာကြောင်းလေးတစ်ကြောင်းကိုနားလဲစေချင်တယ်အိပ်ဖက်ငါ26ခွန်မှာ26ခွန်ဒီစာပယ်ထိုးတင်းတော်ဒီထိုးတင်းတော်ဒီထိုးတင်းတော်ဒီတန်ရှင်းလျက်တိကင်းလျက်ရှိပြီးဖြစ်၍အမြင့်ကြီးပြင်ခြင်းအရင်တော့ချင်းမှစသည်လို့နဲ့လွတ်လပ်သဖြင့်အတေးတက်တယ်လေရှိတော့အသိတော်ကိုခရစ်တော်သည်မိမိအားဆက်တာအံ့သောငါနောက်ကပတ်တော်ရှိ၌စေချောခြင်းအဖြစ်စင်ကြဲတန်ရှင်းစေပြီးသောထိုအသိတော်ကိုခရုငါကိုကိုကိုစွန့်တော်မူ၏တို့ဘယ်လိုရည်ရဲဆိုရင်အတေးတက်တယ်လေရှိတော့အသိတော်ကိုခရစ်တော်သည်မိမိအားဆိုတော့တို့သားကတို့သမီးကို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 ဆက်တာလို့ဟလားတို့တမီးကသူ့ကိုသူတို့သားကိုပြန်ဆက်တာဘို့လေဘာလို့ပြောလဲဆိုရင်ကိုကိုကိုစွန့်တယ်ကိုကိုကိုဘာအနေနဲ့စွန့်လဲဆိုအဖိုးခအနေနဲ့စွန့်တာအနေနဲ့စွန့်လဲဘာလို့လဲဆိုတော့တို့တမီးကမင်္ဂလာဆောင်ဖို့အတွက်သူကလိုအပ်ချက်တွေအများကြီးရှိတယ်သူကလှရမယ်တန်ရှင်းရမယ်ဒီမှာအရေးမတွန့်ရဘူးဝစ်စုံလဲတင်းတင်းတယ်တယ်ရှိရမယ်တန်ဖို့ရှိတဲ့အရာတွေအားလုံးကခတ်တာကအဲ့ဒီတို့တမီးဖြစ်လာမယ်သူကသူ့မှာဘာမှမရှိကျွန်တော်တို့လေကျွန်တော်ကဘာမှရှိဘူးအဲ့တော့ဘယ်သူကဘိုးကပြရလဲသူတို့သားဖြစ်တဲ့ခရစ်တော်ကငွေကုန်ကြေးကြောက်ခံပြီးဒီသူတို့သမီးကိုဘာလုပ်ပြလဲအလှဆင်ပြီးလဲတန်ရှင်းစေတယ်ဖြောင်းမတ်စေတယ်အရေးတွန့်ခြင်းကင်းစေတယ်ပြီးရင်အလှလုံး
တို့သမီးဝတ်စုံကိုသူ့ဖိုးကားနဲ့သူကဝယ်ပြီးတယ်တို့သမီးကဘာမှမရှိဘူးနော်အဲ့တော့တို့သားကတို့သမီးကိုမလုပ်လဲအလှဆင်ပြုတ်ပြင်းတယ်ပြင်းစင်တယ်တန်ရှင်းစေတယ်စေချောတယ်ဘာလို့လဲဆိုသူ့ကိုပြန်ပြီးစက်တာကဆိုရင်ဒီတို့သားဖိုးကားပေးတာဘာလို့လဲသူတို့မိကသူ့ကိုပြန်ပြီးဆက်တာပေါ့လက်ထက်တဲ့ချိန်မှာလှနေပေါ့လက်ထက်တဲ့ချိန်မှာတန့်နေပေါ့လက်ထက်တဲ့ချိန်မှာအတရေရှိနေပေါ့လက်ထက်တဲ့ချိန်မှာတင့်တယ်ပေါ့လုံလောက်တဲ့အဖို့ကပေးထားလားပေးထားလားပေးထားမလှရင်လက်မထက်ဘူးပြန်နေပြန်လှရင်လက်မထက်ဘူးမလှရင်လက်မထက်ဘူးမတတ်နိုင်တဲ့သူတို့သမီးကိုတတ်နိုင်တော်မူသောသူတို့သားကအကုန်ပေးပြီလားပေးပြီအမမမရှိတာဆိုတော့ဆင်ကျင်ပေးလို့ရမှာသူတို့သမီးကကျွန်မမှာအလှပြင်ဖို့ပတ်စံမှာမတတ်နိုင်တာဘယ်လိုအလှပြင်နိုင်မလဲလို့သူတို့သားကပြောလို့ရမှာမရဘူးသူ့အဖိုးကကျေးဇူးတော်ဆိုအကုန်ပေးလိုက်တာကျွန်တော်တန်ရှင်းဖို့လုံလောက်တဲ့ကျေးဇူးတော်ဖြစ်တယ်အာမင်ကျွန်တော်လှပဖို့လုံလောက်တဲ့ကျေးဇူးတော်ဖြစ်တယ်ကျွန်တော်အတေရှိဖို့လုံလောက်တဲ့ကျေးဇူးတော်ဖြစ်တယ်ကျွန်တော်တင့်တယ်ဖို့လုံလောက်တဲ့ကျေးဇူးတော်ဖြစ်တယ်ကျွန်တော်ဖြောင်းမှတ်ဖို့လုံလောက်တဲ့ကျေးဇူးတော်ဖြစ်တယ်ကျွန်တော်ဘုံထင်ရှားမှုလုံလောက်တဲ့ကျေးဇူးတော်ဖြစ်တယ်ဒီသူတို့သမီးကမှတ်သားပါသူတို့သမီးဖြစ်ခြင်းက conditional ဖြစ်တယ်ဟုတ်ပြီနော် born again ဖြစ်ခြင်းက unconditional ဖြစ်တယ်ဒါဆိုယုံကြည်သူတိုင်းသူတို့သမီးဖြစ်လာမလားဖြစ်လာမလားဖြစ်လာဖို့ဘာလုပ်ရလဲယုံကြည်သူဘက်ကဖျားပေးတဲ့အရာကိုရွေးရဖျားရဲ့ပြုတ်ပြင်းခြင်းကိုခံယူဖို့ရွေးရဖျားရဲ့လှဆင်ပေးခြင်းကိုခံယူဖို့ရွေးရတယ်ဟလားအဲ့ဒီလှဆင်ခြင်းထဲမှာကြီးချွတ်ခြင်းတွေပါမယ်ပေါင်းတင်ခြင်းတွေပါမယ်ဝိညာဉ်ရေးရတယ်မလားကိုမလိုခြင်းနဲ့ဟလားသူမလိုခြင်းနဲ့အရာတွေကိုစေချောပစ်ခြင်းတွေပါမယ်ကိုယ့်ရဲ့အလောက်ကိုဖျက်ဆီးနေတဲ့အရာတွေကိုယ့်ရဲ့အိုမင်းရင်းရောခြင်းကိုဖျက်ဆီးနေတဲ့အရာအလုံးကိုရှင်းပြမှာအဲ့ဒီလိုမရှိရင်အဲ့ဒီလိုဒီလိုလက်မထောက်အရွယ်မရောက်တဲ့မိန်းကလေးကိုလည်းခရစ်တော်ကလက်မထောက်ဟာ child abuse လေဒီနေ့ခင်မရှိရနော်ဆယ်ကျော်တက်တယ်လေဆက်ရှင်းနေမပြည့်သေးတာလက်တက်တာလေတရားဥပဒေကတော့ခွင့်ပြုလားမပြုဘူးခရစ်တော်ကလည်းအရွယ်မရောက်တဲ့ကလေးလေးကိုလက်မထောက်ဘူးဒီကောင်မလေးပစ္စည်းလေးရှိတယ်ဘလို့လက်ထောက်မလဲယောက်ျားဟာအိမ်တော်ရေးရကိစ္စကိုပြောတော့ကောင်မလေးကကြည့်ဘူးဘာလို့ပြောမှမသိဘူးဟာငါတို့ကလေးလေးကိုဘလို့ပြုရမလဲသူတော်ကလေးရှိတယ်အရွယ်မရောက်တဲ့သူသူတို့သမီးလက်ထက်တဲ့သူတို့သမီးကိုဖြစ်လာတယ်မတင့်တဲ့သူမလှပတဲ့သူအတေးမရှိတဲ့သူဟလားအေးတွန့်ချင်းနေနဲ့ပြည့်နေတဲ့သူတို့သမီးဖြစ် conditional ဖြစ်တယ်အရိခါပါလားဖခင်ကကျွန်တော်တို့ကဲတဲ့ခါမှာ unconditional ဘာမှကောင်းစရာမလိုဘူးသူတို့ပဲလက်ခံမှုပဲလို့ဒါမဲ့လက်ထပ်တော့မယ်ဆိုရင်တော့လှဖို့လိုတယ်တတ်ဖို့လိုတယ်အတေးရှိဖို့လိုတယ်အေးတွန့်ချင်းကင်းဖို့လိုတယ်သူပေးတဲ့ဝတ်စုံမထားဖို့လိုတယ်ဒါပေမဲ့ဒါလည်းသူတို့သမီးကမတတ်နိုင်ပါဘူး။ဒါပေမဲ့မတတ်နိုင်တဲ့သူတို့သမီးကိုသူတို့သားဘာလို့ပေးလဲ။အကုန်လုံးပေးတယ်ဖိုကအကုန်လုံးပေးတာ။ပလက်တီနမ်ကပ်ကိုပေးတာ၊ချိုက်ရတော့မင်းလှဖို့ပဲလို့။အာမင်။မေတ္တာမဝဲလို့လေ။ကုံချင်သလား။ကုံမစေ။ဖိုကအကုန်ပေးထားပြီလား။တုံးတာမတုံးတော့ကိုယ်ကိစ္စ။ချွတ်ရုံကြီးတော့မတုံးဘူး။အဲ့လိုပဲညစ်ပြီးညစ်ပတ်တယ်။မင်္ဂလာဆောင်ပွဲကြရင်ဘယ်လိုဝင်မလဲ။ဟလား။ကောင်းပါလေဘောက်ထက်ထက်လာပစားဟာလိုက်ပေါ့ပေါ့အပေါင်းနဲ့ငါထွက်လာပြီကြည်လိုက်အင်းကြီးကလည်းမြစ်ပတ်ဆုပ်ပြတ်ဘလို့လုံးမလဲအဲ့တော့ကိုကတကယ်ပဲခရစ်တော်နဲ့လက်ထပ်ဖို့အတွက်အစစ်အစ်ပြင်ဆင်ခြင်းခံရတဲ့သူတို့သမီးဖြစ်ဖို့ဖျားလို့ရှိမိင်္ဂလာဆောင်ဖို့ပေါ်မှာစောင့်နေသူတို့သားအာမင်မကြခင်ဆောင်ရောကိုကပြင်ဆင်ခံရတဲ့သူတို့သမီးဖြစ်ဆိုတော့ဒီဆက်ဆံရေးအားလုံးကိုပေါင်းပြီးတော့မှစကားလုံးနဲ့ပြောရင်ဘိုးဘွယ်ချင်းတို့ပါချစ်ဒီတုံးခုချန်ခဲ့မှာမြေကြီးပေါ်မှာဒါမြေကြီးပေါ်မှာပဲထာဝရကာလမှာတခင်ခရစ်တော်နဲ့သူစိုးစားတဲ့သူကိုအိုးထင်းကအိုးမြေလိုထုထောင်းအောင်မလားအဲအခုထုတာထောင်းတာခံရင်ထာဝရကာလမှာဖျားရတဲ့တင့်တယ်ကိုရအောင်
အခုတိုးထင်းရဲ့နောက်ကိုတိုးနေနဲ့တိုးထင်းရဲ့အတန်နောက်ကိုတကောက်ကောက်လိုက်ရင်နောက်တစ်ခါအတန်နဲ့လိုက်ရတဲ့သူမဟုတ်တော့ရင်းပြီးကျွမ်းဝင်ခြင်းနဲ့အစင်ကျင်းနေရတဲ့သူဖြစ်တော့တော့အဖဘယင်တို့သားတို့သမီးဆိုရဆက်ဆံရေးကတော့ထာဝရဖြစ်တယ်ထာဝရဆုံးနောက်တစ်ခုရှိတယ်ကတော့ဘယင်နဲ့နိုင်ငံတော်သားဆိုတဲ့ဆက်ဆံရေးကနောက်ပိုင်းဘာဖြစ်သွားလဲဆိုရင်ဘယင်တကာတို့ကြီးဘယင်ဆိုတဲ့ဆက်ဆံရေးဖြစ်ကြောင်းသွားချင်းတော့ဘုရားကအဲ့ဒါနိုင်ငံတော်ကြောင့်ဆင်ခြင်ရတာပုံတိရတကယ်တော့ကျွန်တော်တို့ဘုရားကဘယင်ဖြစ်တော်မူသောဘုရားကျွန်တော်တို့မှာဖြစ်စေခြင်းလဲဘယင်ဖြစ်စေခြင်းဒါကြောင့်သူ့ကိုယ်သူဘယ်လိုခေါ်လဲဘယင်တကာတို့ဘယင်လို့ခေါ်တာအခုလောကကဘယင်တွေကိုဆိုလိုတာမဟုတ်ဘူးအဲ့ဘယင်တွေဆင်းရအောင်မရှိဘူးအိုဘားမားတို့ကတော့ဘုရားဆင်းနေမှာမရှိဘူးသင်ကသူဆင်းနေမှာရှိတာအာမင်ဒါကြောင့်ဘယင်တွေသခင်တွေဖြစ်ဖို့အတွက်ဒီနေ့ကြီးပေါ်မှာကလေးကဘုရားကနိုင်ငံတော်သားအထဲမှာထည့်ပြီးကျွန်တော်တို့ပြုပြည့်နေတယ်နိုင်ငံတော်တွေကနေနန်းတော်တွေကိုရောက်ပြီးနန်းတော်တွေကနေပလင်တော်ကိုရောက်ဖို့ဘုရားကဆွဲခေါ်တယ်ဒါတဲတော်ရဲ့သဘောတရားအဲ့ဒါပဲ၃ပိုင်းရှိတယ်ပထမပိုင်းကနိုင်ငံတော်ဖြစ်တယ်ဒုတိယပိုင်းကနိုင်ငံတော်ဖြစ်တယ်တတိယပိုင်းကပလင်တော်ဖြစ်တယ်ဒါပေမဲ့နိုင်ငံတော်သားဖြစ်တဲ့သူတိုင်းဘယင်မဖြစ်ဘူးပြစ်စင်ရင်ခံတဲ့သူပဲဘယင်ဖြစ်ခွင့်ရဆိုတော့ဒီဆက်ဆံရေးတွေကျွန်တော်နားလည်ရင်ဘယ်ဆက်ဆံရေးကိုမှကျွန်တော်တို့ကမလိုချင်ဘူးလို့လို့မရဘူးငါကတော့အဖေနဲ့တအားမဆက်ဆံရေးပဲကြိုက်တယ်အာလိုတာလိုချင်တာပူဇော်လို့ရမပေးတဲ့နောက်ခါပေးမှာပဲဒါနဲ့ပဲချိန်နဲ့နေတယ်မကောက်ကိုယ်ကဖြစ်မလားမဖြစ်ဘူးတိုးတဲ့နဲ့တိုးအမလေးတခင်းတန်တော့ပဲလိုက်အကုန်စားရတယ်အကုန်နားရတယ်အကုန်လုံးချုံတယ်ဒါနဲ့ပဲချိန်နဲ့နေရောတစ်ပြားတော့လို့မရโอเทนเนี่ยโอมีဆက်ဆက်ရေးတော့အချိန်လုံးအထုထောင်းခံနေရရင်သင်ကဖယားနာကိုလဲရပါတော့တော့ပါဘူးဖယားနဲ့သွားတာအများနဲ့ထုထောင်းခံနေရဆိုဖယားကတိတ်ပါတယ်ဖယားကတိတ်ပညာရှိကုန်တယ်ဒါကြောင့်ကျွန်တော်တို့ကိုရှူတောင်းတစ်ခုတည်းမပြောဘူးစကားပြောလို့ရှိရင်ရှူတောင်းပေါင်းများစွာကနေကျွန်တော်တို့ကိုနားလဲစေဒီနေ့မြေကြီးပေါ်မှာကျွန်တော်တို့ကိုနှုတ်နေတဲ့အရာအဲ့တော့အဲ့ဒီဆက်ဆက်ရေးအားလုံးကိုဖယားကနှစ်သက်အဲ့ဆက်ဆံရေးအားလုံးဘုရားပါဖြစ်တယ်နေတယ်ဘာဖြစ်လို့ဒီလဲအဲ့ဒီဆက်ဆံရေးတွေအားဖြစ်ပဲကျွန်တော်တို့ကသူ့နဲ့တကံတူတာဖြစ်တယ်အာမင်အဲ့တော့အဲ့ဒါလေးကိုအရင်ဆုံးကျွန်တော်တို့နားလည်ဖို့လိုတယ်အဘယ်ဖြစ်ခဲ့လဲအဘိဆရာဒီအနေမှာစေနောက်တစ်ခုကိုယ်ပွဲချင်းမီလန်ဆိုတဲ့အရာမှာနောက်တစ်ခုတော့အလေးအစတော်နဲ့ဆက်လေးကိုကျွန်တော်ကြားလိုက်ပါဦး။ဒါကြည့်ဒီ။ကိုယ်ပွဲတော်သူမှတ်တမ်းများတို့ဒီခမဲတော်ကိုနာဝိညာဉ်နဲ့၎င်းသစ္စာတရားနဲ့၎င်းကိုယ်ပွဲရမည်အချိန်ကာလသည်လာ၍ဒီခုပင်ရောက်ရဲ့ရှိ၏။အကြောင်းကားဘုသူကိုယ်ပွဲတော်သူတို့ကိုခမဲတော်သည်အလိုရှိတော်မူ၏။ဘုရားခင်သည်နာဝိညာဉ်ဖြစ်တော်မူ၏။ဘုရားခင်ကိုကိုယ်ပွဲတော်သူတို့သည်နာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုယ်ပွဲရမည်ဟုသိတော်မူ၏။အဲ့တော့ကိုယ်ပွဲခြင်းနိလန်းဆိုတာဟာလား။အကျွန်တော်နားလည်ရမှာကဘုရားကိုကိုယ်ပွဲတဲ့နိလန်းကိုလူတတ်မှတ်ဖို့ရှိဘူး။ဘုရားတောင်းတာတောင်းဖို့ရှိဘူး။ရပရင်ကလည်းတောင်းဖို့ရှိဘူး။ကိုယ်ပွဲခြင်းနိလန်းကိုဘယ်သူကပဲတောင်းဖို့ရှိလဲ။ဘုရားကပဲတောင်းဖို့ကိုယ်ပွဲခြင်းကိုခံတော့ဘုရားကပဲတောင်းဖို့နတ်ကိုကိုကိုရဲ့နတ်ကအဲ့ဒီကိုကိုရဲ့နီလာကိုနတ်ကပဲသတ်မှတ်တယ်။သူမကြိုက်တဲ့အစာသွားကြွေးနတ်ကသက်သာချာ။နတ်တော်မှတော့အဲ့တော့ဖះကိုကိုကိုရဲ့သူမကြိုက်တဲ့ကိုကိုရဲ့ချင်းနဲ့ကိုကိုရဲ့ဖះကပြဿနာချဖះရှားကြမလို့နေရာမှာသူကသူကိုကိုအတွက်အခွဲကပြောက်သွား။ဘာကြောင့်လဲဖះကိုစစ်မှန်လာကိုကိုရဲ့ချင်းနဲ့မှာဖះရဲ့မျက်မှောက်တော်ဆိုတဲ့အခွဲကအလိုလျောက်ရှိတယ်။ကိုကိုရဲ့ချင်းပြတ်သွားတာနဲ့ကိုကဘယ်လိုဖြစ်သွားလဲကိုကိုရဲ့ချင်းပြတ်တာနဲ့မျက်မှောက်တော်ရဲ့အပြင်ရောက်သွားတယ်။ဖះအခွဲကရဲ့အပြင်ရောက်သွားတယ်။ဖះဘာမှမလုပ်ဘူး။ဖះအခွဲကအပြင်မှာမင်္ဂလာဆိုတာမရှိဘူး။လုံခြုံခြင်းဆိုတာမရှိဘူး။အဲ့တော့ဖះကကျွန်တော်တို့ကိုဘယ်တော့မှဒုက္ခရောက်အောင်သူ့လက်နဲ့လုပ်လားမလုပ်ဘူး။ကျွန်တော်တခါကျရင်တခုလူတရားတခုပြပြီဆိုရင်ဟိုဖြစ်တော့ဖြစ်ဖို့လူတရားအတိုင်းအတန်ဖြစ်ပြီးတော့ဖះရဲ့ဖះမရိုက်ဘူး။ဖះအဲ့လိုမရိုက်ဘူး။ဖះဆုံးမှတာမှန်တယ်ဖះရိုက်ခဲ့ဆိုတော့ကျွန်တော်သားသမီးကျွန်တော်ဘယ်တော့မှကြိုးအောင်ကျွန်တော်မရိုက်ဘူး
ရိုက်ရင်လည်း तू ဒါအမားဆိုတာကိုတိလောက်အောင်ပဲရိုက်တယ်နာလားဆိုတကယ်တော့မနာပါဘူးဝမ်းနေလို့ပုံတယ်ကလေးတွေအဲ့တော့ကျွန်တော်တို့တတိထားဖို့လို့ဒုတိယဒုက္ခရောက်ပြီဆိုရင်သူ့ကိုဖျားရရမပြောပါဘူးဖျားကအဲ့လိုရိုက်ဆရာဘုံမလို့ကဖျားမြင်မတော့အပြင်ထွက်သွားတာနဲ့တေဖို့တာပြင်ပြီးတော့ပဲရိုက်မဲ့သူတွေတပုံကြီးဖျားရိုက်ဆရာမလို့အဲ့တော့ရိုက်မဲ့သူတွေအများကြီးစာရကချောင်းနေတာကိုမြင်မတော့အပြင်ထွက်ဖျားအဲ့တော့တိစေချင်တယ်ဒီခါကျရင်ခါကြတဲ့ဘုရားဆုံးရတော့မရောက်တဲ့အထီတော်ဘုရားကတီးခတ်ပြီးစောင့်တယ်။ဟိုမှာဒုက္ခရောက်တယ်ဘုရားဝင်ပြီးတော့မှမရှုပ်ဘူး။သူလုတ်လာဆိုလည်းမလုတ်ဘူး။မျက်မှောက်တော်ဟာဘယ်လောက်လုံထုံလဲဆိုတော့ဘုရားတိစေခြင်းနဲ့တစ်ခါလေကြံ့နေဘုရားအခွင့်မပေးခြင်းနဲ့ဒုက္ခကိုဘုရားကအခွင့်ပေးရတယ်။ကျွန်တော်တို့ကအဲ့ဒီအရာနဲ့မရင်ဆိုင်ရဘူးဆိုရင်ဘုရားမျက်မှောက်တော်ဘယ်လောက်လုံထုံတယ်လဲဆိုတဲ့အရာကိုနားမလည်ဘူးတံပိုးမထားတတ်ဘူး40ပေါ့စအသက်ရှင်။ဒါပေမဲ့ဘုရားကဘယ်တော့မှကျွန်တော်တို့ကိုတေးအောင်ကျိုးအောင်သူ့လက်နဲ့ဘယ်တော့မှမရဘူး။ဒါပေမဲ့ဒုက္ခကိုခွင့်ပေးပြီးသင်လားဆိုရင်တော့သင်တယ်။ဝမ်းနေခြင်းကိုခွင့်ပေးလားဆိုရင်ပြီးတယ်။ဒါမှကျွန်တော်တို့ဝမ်းမြောက်ခြင်းကိုနားလည်ပါလေ။ဘို့ကျွန်တော် abuse state လို့။ဆိုတော့မြေမောက်တော့အပြင်ဘက်မှာတရားဘာမှလုပ်ဆရာမလုပ်ဘဲနဲ့ကျွန်တော်ဒုက္ခရောက်မဲ့အရာတွေရှိတယ်။အဲ့တော့နာဝိညာဉ်နဲ့သစ္စာနဲ့ကိုယ်အဲ့တော့ဒီမှာပြောလဲဆိုရင်ကိုယ်ပွေတော်သူမှန်သမျှဆိုတဲ့စကားလုံးမြန်မာလိုရေးထားနော်။မင်းအင်္ဂလိပ်လိုကမတူ true worship လို့ရတယ်မန်တော်ကိုကိုွယ်သူတို့ဒီလိုသိမယ်ရတယ်တူလားသိလို့တူလားကိုကိုွယ်သူတို့မန်သမီးဆိုရင်ကျွန်တော်တို့ဘယ်လိုပြောဩကိုကိုွယ်တော်သူတိုင်းကဒီလိုကိုကိုွယ်ရမယ်ဟုတ်အခုရှင်ရောအပြည့်ယေရှုပြောတဲ့ကာကမန်တော်ကိုကိုွယ်သူဆိုတာဟလားကိုကိုွယ်တော်သူအမှန်ဆိုတာဒီလိုကိုကိုွယ်ပါတယ်လေနာဝိညာဉ်နဲ့လောက်သစ္စာနဲ့ပေါင်းကိုွယ်တယ်။ဘာဖြစ်လို့လဲ။အဲ့ဒီလူတွေကိုတဲ့ခမဲတော့အလိုရှိတယ်။အင်္ဂလိပ်လိုကရှာနေတယ်။အောက်ကြောင့်ကိုွယ်ခြင်းတင်တယ်။ကျွန်တော်ကိုွယ်ခြင်းတင်တတ်တာနဲ့ပဲဘုရားကကျွန်တော်ကိုရှာတဲ့စင်နဲ့မှကျွန်တော်ပါဘူး။ဘုရားကိုွယ်တော်သူကိုရှာတယ်။တင်တတ်တဲ့သူရှာတယ်။ကိုွယ်ခြင်းကုဆောင်တဲ့သူလည်းဘုရားမရှာဘူး။ကိုွယ်တော်သူပဲရှာတယ်။နာဝိညာဉ်နဲ့လောက်သစ္စာနဲ့လောက်ကိုွယ်တဲ့သူကျွန်တော်တို့ချွေရဘူးလို့ဒါဝိကတချင်းဆိုပြီးဘုရားကိုကိုွယ်တတ်လို့ဖေရတူနဲ့တက်ရလို့ကြာဒီကတော့မဟုတ်ဘူးသူကမှန်တော့ကိုယ်ပဲဖြစ်နေလို့ဖေရနဲ့တက်တာစောင်းတိတက်လို့မဟုတ်ဘူးအချင်းဆိုတက်လို့မဟုတ်ဘူးဟလားသူကသူကြီးကြောင်ပြီးတော့မှဆိုနေလဲဗျာအချင်းနဲ့နေမှာဘာကြောင့်လဲသူရဲ့အတက်တာကူကနီလာအမှန်နှလုံးသားမှန်နဲ့ဗျာကိုဘာလို့လဲကိုယ်ပဲနေတော့ကြောင့်ဖြစ်တယ်အဲ့ဒီလိုဗျာရှာဘာကြောင့်လဲသူနဲ့ကြီးတော့မဟုတ်ပြုလို့ရကြီးတော့မဟုတ်ပြုလို့တစ္ဆာရှိတဲ့လူဖြစ်တယ်ဖေရကအလုတ်အဖို့စိတ်ချအနောက်ဘက်ကိုလေ။အဲ့တော့နောက်တစ်ခုဘုရားရှင်ကဒီနာဝိညာဉ်ဖြစ်တယ်။ဒါကြောင့်ဘုရားရှင်ကိုကိုးကွယ်တော်သူရှိတဲ့များတို့ဒီနာဝိညာဉ်နဲ့လည်းကောင်းသစ္စာနဲ့လည်းကောင်းကိုးကွယ်တယ်။ဒါဆိုရင်ကိုးကွယ်ခြင်းဆိုတဲ့အထဲမှာ ingredient နှစ်ခုပါလာ။နာဝိညာဉ်ပြည့်သစ္စာရည်ပြောသွားတယ်ဆက်ဆက်ရေးဆိုတော့နှစ်ဖက်လေမှန်ကြည့်ပြီးကိုယ့်ကိုဆက်ဆံလို့မမြင်ဟုတ်လားဒီနေ့မိသားရခွဲတာကောင်းကောင်းမရှယ်ပဲဒီကဘာလဲမှန်ကြည့်ပြီးမိသားရခွဲဆက်ဆံရေးဆိုတာဘယ်နှဦးရှိရလဲအနည်းဆုံးနှစ်ဦးရှိရတယ်အဲ့တော့ကိုယ့်ွယ်ခြင်းဆိုတာလဲဆက်ဆံရေးဖြစ်တဲ့အတွက်ဘယ်တစ်ဖက်ရှိရလဲနှစ်ဖက်ရှိရအဲ့တော့ဖျားကနာဝိညာဉ်တစ္ဆာလို့ပြောရင်ကိုယ့်ွယ်ခြင်းနည်းလမ်းနှစ်ခုမဟုတ်ဘူးတစ်ခုပဲအဲ့ဒီတစ်ခုထဲမှာဘယ်နှခုလိုလဲနခုလိုရတယ်ဒီနခုစလုံးပြည့်စုံမှာမှန်တော့ကိုယ်ပဲခြင်းဖြစ်တယ်ကြည့်ဒီမှာဂီတာမပါဘူးကီးဘုတ်မပါဘူးတခြားဆိုတာမပါဘူးဘာမှမပါဘူးမှန်တော့ကိုယ်ပဲခြင်းဖြစ်ဖို့ဂီတာနဲ့ကီးဘုတ်တွေမလိုဘူးအဲ့ဒါတွေကဘာလဲသိလားအတီးအခွင့်လို့ခေါ်တယ်အဲ့တော့အတိတ်ကဘာလဲဒီထဲကမထွက်လာတဲ့ဂီတာသံနာကြီးရဲ့ဖေယားဒီထဲကမထွက်လာတဲ့တခြားသံဖေယားနမခံဒီနဝင်းရဲ့တစ္ဆာတွေကမထွက်လာတဲ့ဝတ်ပြုခြင်းဖျားမကြိုက်အဲ့ဒါတွေကဒီထဲကနေစီးထွက်လာတာနဝဉ္ဇဉ်ရဲ့တစ္ဆာနဲ့ထဲကနေဖျားကိုဆက်ဆံခြင်းတွေကနေစီးထွက်လာတဲ့အရာမှန်သမျှကဖျားချိနဲ့တဲ့အရာဖြစ်တယ်အဲ့ဒီထဲကမထွက်လာရင်ကျွန်တော်တချင်းဆိုတာဘလောက်ကောင်းကောင်းဟေးဆောင်လောက်ပဲကောင်းကောင်းဟေးဆောင်ထက်ပဲကောင်းကောင်းဖျားလက်မကဖျားပြောတဲ့ကိုယ်ပဲခြင်းနေလန်းကတချင်းမြန်မြန်ဆိုနေနေဆိုလားဟုတ်ပုံပါတယ်ဗါလဲနဝဉ္ဇဉ်ကနဝဉ္ဇဉ်ကတစ္ဆာယေရှုကတချင်းဘယ်လိုဆိုမှန်းမသိတော့ပါဘူး
ဒါပေမဲ့ကျွန်တော်ရဲ့ဝိညာဉ်ရေးရအတက်တာဘုရားဘယ်အရာကိုမြတ်တက်ဘလို့ကိုယ်ကွယ်မှာဘုရားမြတ်တက်တယ်ဆိုတာကိုယေရှုတင်ပါဆရာအဲ့တော့ကိုယ်ကွယ်တဲ့အခါမှာကိုယ်ကွယ်ခြင်းခံတော့ဘုရားနဲ့ကိုယ်ကွယ်တော့သူနှစ်ဦးပြည့်စုံမှာမရှိလေကိုယ်ကွယ်ခြင်းကပြည့်စုံအဲ့တော့ဒါဆိုရင်ကိုယ်ကွယ်ခြင်းမှာကိုယ်ကွယ်ခြင်းခံတာကဘုရားကိုယ်ကွယ်တာကလူလူရှိပြီဘုရားမရှိကိုယ်ကွယ်ခြင်းဖြစ်မှာဒါကလေကိုယ်တင်တော့ခံစားရတာအဲ့တော့ဘုရားကိုယ်ကွယ်တယ်ဒီမှာဘုရားရှိတယ်မခံစားရတဲ့အချိန်ရှိလားကျုံ့လားညာနဲ့ရှိတယ်တခါလေကြာရင်တရားအောင်တဲ့ကိုယ့်အကူလေခန်းထဲမှာနေနေကိုယ်နဲ့ဘုရားနဲ့ရှိနေတယ်လို့ခံစားရတယ်ကြည့်တော့တခါလေကြာရင်အတင်းတော်မှာသူကဘုရားကိုချီးမွမ်းလာတာဘုရားကိုကိုယ်ကွယ်လာဘုရားရှိနေတယ်လို့ခံစားရတာအဲ့တော့ကိုယ်ကွယ်တော်သူရှိပြီးတော့မှကိုယ်ကွယ်ခြင်းခံတော်ဘုရားမရှိဘူးဆိုရင်အဲ့ဒါကိုယ်ကွယ်ခြင်းမဟုတ်ဘူးအစီအစဉ်တစ်ခုပြန်ပြတ်သွားတာဆိုတော့အများရန်ကျွန်တော်ရဲ့ကိုယ်ကွယ်ခြင်းဒီဘုရားနှစ်သက်လက်ခံတဲ့ကိုယ်ကွယ်ခြင်းဖြစ်မှာဖះရှိမှာအဲ့ဒီနေရာမှာမှန်တော့ကိုယ်ကွယ်ခြင်းအထားရောက်သွားတယ်နော်ဆိုတော့ကိုယ်ကွယ်ခြင်းမှာနှစ်ဖက်ဖြစ်တဲ့အတွက်နာဝိညာဉ်နဲ့တစ္ဆာဆိုတာတကယ်တော့ဖះအပိုင်းနဲ့လူအပိုင်းဖြစ်တယ်ကိုယ်ကွယ်ခြင်းကတော့ဖះကိုယ်ကွယ်တော့လူဒီနှစ်ဦးဘက်ကနှစ်ဦးစလုံးရှိမှာကိုယ်ကွယ်တော့သူကလည်းမွေးလျောကိုယ်ကွယ်ခြင်းခံတော့ဖះကလည်းကျင့်နဲ့ဒါဆိုရင်ဘာဖြစ်သွားပြီလဲမှန်တော့ကိုယ်ကွယ်ခြင်းဖြစ်သွားတယ်ဘုရားကြည့်ရင်ကျွန်တော်တို့ကစွတ်ချင်နေပြီလားအာဒီနေ့ငါတို့ဘယ်မှာတော့ကြည့်ကြည့်ခါစားတာပြငါတော့မလာဘဲနဲ့ဘာတွေချိန်နေလဲခါရှိတယ်ကျွန်တော်ကတချင်းနဲ့ချိန်နေတာအတန်နေနဲ့ချိန်နေတာတန်စင်နေတိတ်ကောင်းတော့ချိန်နေကျွန်တော်တကောအင်္ဂလန်ကရေးဆောင်သွားတာရှာကောင်းလာကြည့်ရဆိုတာတအားကောင်းအကက်ပရော်ဖက်ရှင်နယ်လုံးဝဖျားရှိခြင်းကိုခံစားရပါကြောက်မှမသိနောက်ကတကယ် LCD ကြီးကြီးနဲ့ဘာဖြစ်မှမသိဘူး။ရရှိတယ်ကလူတွေအများကြီးပဲ။ဒါပေမဲ့ညနေမှာလူ300လောက်ပဲရှိတဲ့ဒီ HDB ဆိုတဲ့အတင်းတော်အောက်ကတင်ဖြူဆိုတဲ့အတင်းတော်ကျွန်တော်ရောက်တော့အဲ့ဒီနေရာမှာကြီးကြီးတွေမရှိဘူး။စက်ကြီးကြီးတွေလည်းမရှိဘူး။လူတွေလည်းအဲ့လိုမများဘူး။ဒါပေမဲ့အဲ့ဒီနေရာမှာဘုရားနှစ်သက်တဲ့ခြေနဲ့ပဲဆိုတော့ဘုရားရဲ့ရှိခြင်းကိုခံစားရ။ဆိုတော့အတိတ်ပဲကပါလဲဆိုတော့လူတွေခြေနဲ့တိုင်းဘုရားရှိတယ်လို့ပြောလို့မရအစီအစဉ်တွေကောင်းနေတိုင်းအစီအစဉ်တွေကဟာချောချောမှုမှုအဖို့ဖြစ်မရှိဘဲနဲ့ပြီးသွားတိုင်းဘုရားခြေနဲ့တယ်လို့ပြောလို့မရဘူးတခါလေကြီးကြောင်ကြောင်နဲ့ဘုရားကိုချီးမွမ်းနေတဲ့နေရာမှာဘုရားရှိရှိနေတာအမှန်ကန်ဆိုနေတဲ့နေရာမှာဘုရားမရှိဘူးခုနကဟေးဆောင်ကွန်ဖရင့်ဆောင်တော့ငါသောမှာလာကျွန်တော်အဲ့လိုကြုံပါတယ်ချီးမွမ်းနေတဲ့အချိန်မှာမခံစားရဘူးတရားဟောတဲ့အချိန်ကျမှဘုရားရှိခြင်းကိုခံစားဘုရားခြေနဲ့တယ်ဒီရောက်ပါဗျာတစ်ချင်နေပါလားဆိုတာခံစားဝิญဉ်ရမှာ sensitive ဖြစ်ရင်အဲ့ဒါသင်သဘောပေါက်လို့ဝิญဉ်နေပေတဲ့မှာဖြစ်ပြက်နေတဲ့အရာကိုခံစားလာတယ်ဆိုတော့လက်ဆောင်နော်လက်ဆောင်လက်ဆောင်ပေါ့ဒါလေးလက်ဆောင်လက်ဆောင်ကျွန်တော်ကဆရာတို့လက်ဆောင်ပေးတယ်ကျွန်တော်လက်ဆောင်ဝယ်လာတာပေါ့ကျွန်တော်တော့ဒီပဲအချစ်ချင်းအဲ့တော့ဒါပြုလို့မပြေးရပါဒါတော့မပြေးဘူးပတ်စအကုန်ကြားခံပြီးကျွန်တော်ဝယ်လာပြဿနာကကျွန်တော်ကစီအဖူပါချိတ်မလဲမသိဘူး။ဒါမုံမနဲ့ရောက်သိ။မသိပဲနဲ့ကျွန်တော်ကသူအရင်မုံတဲ့ပစ္စည်းတွေကိုဝယ်လာမိပြီးတော့မှရှက်မှာ။ဗီဇာပွဲလို့နှာချီးနေတာပဲဖြစ်ဖြစ်ပေါ့။တော့ဒီပစ္စည်းချောက်ပါနဲ့။မသိဘူး။ကိုယ်ဝယ်လာမိပြီးတော့မှတော့ပြေးလိုက်။သူ့ချီးလိုက်တော့သူအမတားမှနှာချီးတဲ့ပစ္စည်းတစ်ခုဖြစ်။ပြီးယူလား။ယူမလား။ဒါယူမလား။ကျွန်တော်အားနာလို့ဒါသူကအော်ကျေးဇူးတင်ပါပြီးဖိုက်ဖို့လည်းပြစ်လိုက်။you အဲ့လက်ဆောင်ဖြစ်လာဖြစ်ဖို့အဲ့ကျွန်တော်ဝယ်လာတဲ့ပစ္စည်းတစ်ခုပဲလက်ဆောင်မဖြစ်တော့ဘူးအဲ့တော့လက်ဆောင်ဆိုတာကကျွန်တော်ကအဖို့ကပေးပြီးဘလောက်ပဲပေးလက်ခံတဲ့သူကလက်မခံဘူးဆိုရင်လက်ဆောင်မဖြစ်ဘူးအခုပြောရင်ဗလန်တိုင်းလေးလာပါလာတော့မယ်ဘယ်ချိန်နဲ့ဘယ်နေ့လဲကျွန်တော်မသိဘူးအဲ့ဒါလာလို့ရှိရင်ပေးကြတော့မယ်ဟုတ်လားကိုမင်းရဲ့တစ်ပြေးချွေရပါလာပေးတာချွေရပေးရမယ်လို့မရှိဘူးအဲ့တော့ကိုမန်းနဲ့သူလိုက်ပေးပေးမှာပေါ့။ကိုလည်းမခံမင်းနဲ့ဘာလို့လာပေးနေလဲဆိုလှုပ်ချလိုက်ရင်သူ့လက်ဆောင်ကလက်ဆောင်မဟုတ်တော့ဘူး။ကိုကပေးလိုက်လို့လက်ခံတဲ့သူကတိတ်ချင်နေပြီလက်ခံရဆိုအဲ့ဒါလက်ဆောင်ဖြစ်သွား။လက်ဆောင်ဆိုရင်အတိတ်ပဲအဲ့ဒါကိုကိုွယ်ချင်းဆိုရင်အတိတ်ပဲလေအဲ့တိုင်းပဲကျွန်တော်ကဘုရားကိုကိုကိုွယ်တယ်အစွမ်းကိုကိုကိုွယ်တယ်အစွမ်းကိုကိုကိုွယ်တယ်အစွမ်းကိုချီးမွမ်းတယ်အစွမ်းကိုတခြင်းဆိုရဲဘုရားမချင်တော့ဘူးဆိုရင်အဲ့ဒါကိုကိုွယ်ချင်း
်မဖြစ်ဘူးဒါတစ်ဖက်တည်းပဲစီစဉ်တစ်ခုပဲဖြစ်တာအဲ့တော့ဒါဆိုရင်နာဝိညာဉ်ကဘုရားပိုင်းလို့ဘာလို့ပြောလဲနာသစ္စာပိုင်းတော့နောက်နေမှာဆက်ပြောတော့နာဝိညာဉ်ဘုရားပိုင်းအဲ့တော့ပထမဆုံးတစ်ချက်ကလူကိုဘုရားကဖန်ဆင်းတဲ့အခါမှာလူဒီအဲ့ဒါလူကိုဘုရားမြင်မို့ကယူပြီးတော့မှပုံစံလုပ်ပြီးတော့မှဘုရားကသူ့ရဲ့ဇီဝအတက်ကိုမှုတ်သွင်းတဲ့အခါမှာလူဒီဘာဖြစ်လဲအတက်ရှင်တော်တတ်တော်အာဒံလူဖြစ်ဖို့အာဒံပါလို့ရတယ်အာဒံလူဖြစ်ဖို့အာဒံပါလို့ရဘာမှလုပ်လို့မရဘူးသူကဘုရားကဟာမြင်မို့ပဲလူပုံစံလုပ်လိုက်ပြီးတော့မှဘုရားကဘာလို့လဲဆိုရင်သူ့ထဲကိုဇီဝအသက်ထည့်လိုက်မထည့်ခင်တုန်းကအာဒံကမျက်စိပုံရှိတယ်လက်ရှိတယ်ခြေထောက်ရှိတယ်နားရှိတယ်ပုံစံရှိတယ်ဒါပေမဲ့အသက်ရှိတဲ့အတွက်မျက်စိရှိလည်းမမြင်ဘူးနားရှိလည်းမကြားဘူးနှလုံးရှိလည်းမခံစားဘူးခြေထောက်ရှိလည်းသွားလို့မရဘူးလက်ရှိလည်းကင်လို့မရလုပ်လို့မရဒါပေမဲ့အသက်ဝင်လာတဲ့အခါမှာအာဒံကအသက်ရှင်တဲ့တတော်ဟာဖြစ်တဲ့အခါမှာအာဒံကဘုရုမြင်သွားတယ်။ဖျားကိုမြင်သွားတယ်။ဘုရုတောင်ကြားတယ်။ဖျားအတံကိုကြားတယ်။ဖျားလုတ်ခိုင်းတဲ့အမှုကိုအင်းနဲ့ဥယျာဉ်ထဲမှာသူလုတ်ဆောင်တက်လာတယ်။ဖျားသွားခိုင်းတဲ့နေရာမှာသူသွားလာတယ်။ဖျားနဲ့အတူဘာဖြစ်လဲ။ရှောက်လန်းလာတယ်။ဘာဖြစ်သွားလို့လဲ။အသက်ရှိသွားလို့။လူလုတ်ပြီလဲ။ဖျားလုတ်ပြီ။အသက်မရှိခင်ကမျက်စိလည်းတည်နေတယ်၊နားလည်းတည်နေတယ်၊နှလုံးလည်းတည်နေတယ်၊လက်လည်းတည်နေတယ်၊ခြေလည်းတည်နေတယ်။ဘာမှအလုပ်မလုပ်ဘူး။အဲ့ဒီအသက်ရှင်တော့တတ္တဝါဆိုတဲ့အာဒံကကျွန်တော်တို့ဖြစ်တဲ့အတိုင်းပဲဟလားတရားကောင်းနားမထောင်တဲ့ကောင်ဘာပြဖြစ်လဲတစ်ခါဘာပြဖြစ်လဲတည်သွားပြန်စားသောနေ့တွင်ဧကမတည်မယ်ဆိုတော့အဲ့ဒီနေ့မှာကိုခန္ဓာရဘုံကိုလည်းတည်သွားလားမတည်ဘူးဒါဆိုရင်တည်တယ်ဆိုတော့ပြောတာအဆက်ပြတ်သွားတာပြောတည်ခြင်းဆိုတာဘာလဲအဆက်ပြတ်ကင်းကွာခြင်းကိုဆိုလိုတယ်အဲ့တော့ခန္ဓာတည်တယ်ဆိုတာခန္ဓာနဲ့ဝိညာဉ်နဲ့အဆက်ပြတ်သွားတာဝိညာဉ်တည်တယ်ဆိုတာဝိညာဉ်နဲ့ခရားနဲ့အဆက်ပြတ်ကင်းကွာသွားတယ်အဲ့တော့အခုအာတန်ကနေစပြီးမျိုးဆက်အလုံးကမဖြစ်သွားလဲဝိညာဉ်တည်သွားတယ်ခရားနဲ့အဆက်ပြတ်သွားအရိဘေကဝိညာဉ်တည်သွားတယ်ဆိုတဲ့အရိဘေကခရားကိုမြင်နိုင်သေးလားမြင်နိုင်ခရားတန်ချတတ်သေးလားခရားကိုကိုးကွယ်တတ်သေးလားရှာဖွေတတ်သေးလားပြန်နဲ့ဆက်တွေ့တတ်သေးလားဘလို့ကြိုးစားကြိုးစားဆွတ်တယ်လို့များအဲ့တော့ဝိညာဉ်တည်တဲ့လူဝိညာဉ်တည်တဲ့လူကဖရားကိုမမြင်တော့ဖရားပြတာလဲမမြင်ပါကြောင့်လဲအတတ်မရှိတော့ကြောင့်မျက်စိရှိပေမဲ့မြင်တော့နားရှိပေမဲ့မကြားတော့ပါးစပ်ရှိပေမဲ့ဝိညာဉ်ရေးရစကားမပြောတော့အုံနောက်ရှိပေမဲ့ဝိညာဉ်ရေးရအနေနဲ့နားမလည်ဘူးနှလုံးသားရှိပေမဲ့ဖရားကိုမခံစားတော့ဘူးအဲ့ဒါဝိညာဉ်တည်တဲ့လူအရင်တော့ကအသက်မရှိတဲ့အာဒံကိုအသက်ရှိတာကိုအာဒံဘာမှလုပ်လို့မရသလိုဝိညာဉ်ပေသွားတဲ့ဘုရားနဲ့အဆက်ပြတ်သွားတဲ့ဘာအသက်ပြန်ရှိလာဖို့ဘာလုပ်လို့ရလဲဘာမှလုပ်လို့မရဒီမှာလဲဘာမှလုပ်လို့မရဆိုဒီမှာလဲဘာမှလုပ်လို့မရဒါဆိုရင်ဘယ်သူလုပ်ပေးမှာပဲရမလဲတို့တို့ကဒီမှာလည်းဘယ်သူလုပ်ပေးလဲဒါဆိုရင်ဝိညာဉ်အတက်မရှိတော့တဲ့လူသားဝိညာဉ်အတက်ပြန်ရှိရဘူးဘယ်ပဲပြန်လုပ်ပေးရလဲဖရာပဲပြန်လုပ်ပေးရဒါကြောင့်ဒီနေရာကိုဖရာအပန်းလို့ခေါ်တယ်ဘာလို့ခေါ်လဲဆိုရင်နာဝိညာဉ်ကိုပြန်လဲ၍အတက်ရှင်စေဖို့နောက်တစ်မျိုးပြောရင်သူနဲ့ပြန်လဲ၍တာအဖာတော်ဆက်ဖို့ဒါတော်ဆက်မှုတက်ဖရာလုပ်ပေးလို့ပြောတာဒါကြောင့်စာရတ150အစုံမှာပြောရတာဆိုရင်အတက်ရှိတော်သူပေါင်းလို့ဒီသာရဗျာကိုရှင်းမှန်ကြတယ်အတက်မရှိရင်အချင်းဆိုတယ်အသက်ရှိတဲ့ဒီမှာချင်းမွမ်းတာခရိယာနဲ့တခြားဆိုတဲ့သူတွေများတယ်ဒါပေမဲ့ချင်းမွမ်းတာဘာကြောင့်လဲအသက်မရှိဘူးအဲ့တော့ဒီအသက်တည်နေတဲ့အာဒံကိုပြန်ပြီးတော့မှအသက်ရှင်လာဖို့ဖခင်ကပြန်ပြီးတော့မှယေရှုခရစ်တော်အဖြစ်တည်ပေးတယ်မြို့နယ်တချို့ချင်းခံပြီးတောင်းရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခြင်းအဖြစ်အဲ့ဒီအရာကိုယုံကြည်လက်ခံတော်သူတိုင်းယောသစ်စနစ်မှာဖို့သူကိုလက်ခံသမျှတော်သူဒီဥတော်ကိုရောကိုယုံကြည်တော်သူအားတရားသိတားဖြစ်ရတဲ့အခွင့်ကိုပေးတယ်အဲ့တော့
ဖျားလုတ်ပေးတာကိုဘုံခံတဲ့လူကဝิญဉ်တည်နေတဲ့လူကပြန်ပြီးဖျားနဲ့ဗာပြန်ဖြစ်သွားလဲဆိုရင်အဆက်ပြန်ရပါတယ်ဖျားကိုမြင်သွားပြီလားဖျားတန်ချတတ်ပြီလားအခုမှအသက်လည်းပြန်ဝင်တော့အရင်တုန်းကစားတာတွေဖတ်နေနားလည်းမလဲအခုတော့စားတာဖတ်နေအေးအရင်တော့ငါဘာလို့နားမလဲအရင်တော့ဖျားကလို့ပြောတယ်လို့ငါဘာလို့မခံစားအသက်မှမရှိအခုအသက်ရှိသွားတဲ့ကောင်ဖျားပြတာကိုမြင်လာတယ်ဖျားအတန်ကိုရှားတက်လာတယ်ဖျားနဲ့အတူအနေချင်းစပြီးတော့ baby step နဲ့သွားလာတက်လာဒါကြောင့်လို့ဆိုဝิญဉ်အသက်ရှိတာလို့အဲ့တော့အောက်မှာဘယ်လိုဆက်ရေးလဲဆိုရင်ဒါအခြေခံပဲမှန်တော့ကိုယ်ပွဲတော်သူဖြစ်ဖို့ very first requirement လို့ပြောမှဆိုရင်ငါဝิญဉ်အသက်ရှင်မှုလို့မှန်တော့ကိုယ်ပွဲတော်မှာဖြစ်သေးဦးတော့ဖြစ်ဖို့ပထမဆုံး step နဲ့ပထမဆုံး requirement ကြီးနာဝိညာဉ်အသက်ရှင်တော်ဖြစ်ဖို့အဲ့တော့ယောတစ်စနစ်73မှာစနစ်ကဆိုတော့ကျွန်တော်တို့ပြောရဲထိုသားတို့ကကိုသူကိုလက်ခံပြတော်သူဒီဥသောကိုရောကိုယုံကြည်တော်သူတို့အားတရားခင်ကြီးသာဖြစ်ရသောအခွင့်ကိုပေးတော်မူ၏စတော့ထိုသားတို့ကပါကြသူမျိုးနဲ့ဆက်ဆက်ရေးပွားတော်သားမဟုတ်မေထုံတမတာအဖြစ်ပွားတော်သားမဟုတ်လူလူလျောက်ပါတော့တာမဟုတ်တရားကျင့်တော်တော်တာဖြစ်သည်တင်းချက်လူမျိုးနဲ့ဆက်ဆံရေးပါတော့တာမဟုတ်ကျော်ခရိယန်လူမျိုးကချင်းချင်းလာတယ်ခရိယန်လူမျိုးမှာဝေးလာတယ်ကရင်တို့ကချင်တို့ဘာလို့ညာလို့ပေါ့နော်ဝေးလာတယ်ဘုရားသားဖြစ်လားခရိယန်ဖြစ်လားခရိယန်ဖြစ်လားဖြစ်တယ်ခရိယန်ဖြစ်တယ်ဘုရားသားဖြစ်လားခရိယန်ဖြစ်တယ်ဘုရားသားဖြစ်လားအဲ့ဒါဘာသာဝင်မဲ့လေဘာကြောင့်လဲခရိယန်လူမျိုးကနေဝေးလာတာကိုခရီးလူမျိုးနဲ့ကြီးလာတော့ကရင်လူမျိုးခရီးလူမျိုးချင်းလူမျိုးခရီးလူမျိုးလို့ပြောရတယ်ချင်းလူမျိုးခရီးလူမျိုးလို့ပြောတယ်အဲ့ဒီလူမျိုးတွေကနေမွေးလာတဲ့သူကအလိုလျားခရီးရန်ဖြစ်ရင်လည်းအလိုလျောက်ဘုရားသားတော့မဖြစ်ဘူးကချင်းခရီးရန်ကရင်ခရီးရန်ပတ်ပုံတွေထဲမှာပဲရေးလို့ရတယ်ဘုရားနိုင်ငံတွေမှာအစိုးရဟိုဝင်နောက်တစ်ခုမေထုံတာဝတာအပြည့်ပါတော့တာမဟုတ်ဒါတော့ဘောနဂန်တွေတော့အရေးကြီးတော့ကျွန်တော်ဘောနဂန်ကျွန်တော်မြန်မာဘောနဂန်ကျွန်တော်ဘောနဂန်နှစ်ယောက်ကမွေးလာတဲ့ကလေးကautomatic ဘောနဂန်မှာပြုဘောနဂန်လည်းနဲ့မရပေါင်းလို့ဘောနဂန်ကလေးမွေးတယ်ဆိုတာမရှိနောက်တစ်ခုဖျားမှလည်းညီးမရှိဖျားမှသာပြီးမရှိဒါကြောင့် automatic ကိုကဘောနဂန်ဖျားကိုယုံကြည်တယ်ဆိုတာနဲ့ပဲဟလားကိုကကတင်ချင်းရတယ်ဆိုတာနဲ့ပဲကိုသားက automatic ကတင်ချင်းရမယ်လို့တွေးလို့မရဘူးဒါကြောင့်တို့မွေးကလေးကမမွေးခင်ကလေးကပြိတ္တိရှုကလေးကကိုယ့်ရဲ့သားသမီးကိုနှုတ်ပတ်တော်မျိုးစေချနေဖို့အရေးကြီးတယ်စာရတော်မျိုးစေမဆိုင်ခင်မှာနှုတ်ပတ်တော်မျိုးစေကိုမွေးကလေးကပြိတ္တိရှုတဲ့ကျွန်တော်မွေးမမွေးခင်ကလေးကကိုဝင်ဆောင်မလေးကကျွန်တော်ကျုပ်လို့ပြောမှာကျွန်တော်ပြေသူ conscious ပဲချိန်မှာအလုပ်လုပ်လာမှာကျွန်တော်မသိဘူးလေသူ conscious အလုပ်လုပ်လာတဲ့ auto part အလုပ်လုပ်လာတဲ့အချိန်မှာ तू သိစိတ်မသိစိတ်ဟလာခွဲခြားတတ်တဲ့ကောင်းကျိုးမကောင်းကျိုးခွဲခြားတတ်တဲ့အချိန်မှာ तू ဟာမှန်တော့နှုတ်ပတ်တော်မှန်တော့ဘုရားကိုဝေးချက်တယ်လို့ပြောတယ်ဘယ်ချိန်မှာဘလို့ဖြစ်မှာကျွန်တော်မသိဘူးလေ तू तू အဲ့ဒီချိန်မျိုးကျွန်တော်တည်တော့ဘလို့လို့သူ့ကိုပြောမယ့်လူမရှိတော့ဘလဲလို့ကျွန်တော်အဲ့ဒါသူ့ကိုပရိသတ်တွေယူခဲ့မျိုးစစ်ချအဲ့တော့သူများယူတယ်ပဲပြောပြောပါပြီးမှကျွန်တော်အဲ့တိုင်းမပြောဘူးအဲ့တော့ဝေကင်းစာရောက်လာတော့လည်းပြောတယ်နည်းနည်းလေးစကားပြောလာတော့လည်းပြောတယ်အဲ့တော့မနေ့ကတော့ကျွန်တော်ဆရာနဲ့ပြောတယ်တမီးလေးကကျွန်တော်တို့ဖရက်ဂျီစုတော်ဆိုတဲ့အခုကျွန်တော်အက်ဒစ်လုပ်တဲ့အခါမှာ The Passion of Christ ကိုကျွန်တော်အက်ဒစ်လုပ်လို့ပြောမှကျွန်တော်ကစမ်းစမ်းတော့တမီးရလာကြည့်ပြီးတော့ယေရှုကိုရိုက်တဲ့ခံလေရောက်လေရောက်ဟောသူငိုပါလေရောတနာလို့ဆိုပြောလေကြည့်ပြီးကျွန်တော်ကြည့်တယ်သူမျက်နှာရှုံ့မဲ့ရှုံ့မဲ့တမီးပါပြီးအဲလုံးငိုဟောထလားတနာလို့လာဆိုဟုတ်တယ်တနာလို့ပြီးတော့မှသူမေးတယ်သူလည်းလည်းဒီဒီငယ်ငယ်ဖြစ်သွားတော့မှသူမေးတယ်ပပားတယ်ဘာလို့ဆရာကြီးကိုကြိုက်ကြတယ်ပြီးတော့ကျွန်တော်ပြောပြအဲ့ချိန်မှာသူ့ကိုကျွန်တော်ကောင်းကောင်းပြောတော့တဝိကလေးလေကျွန်တော်တို့ဖြစ်ကြသမီးလေးပြကြပြောဖြစ်တယ်ဆိုတာကိုပြောပြအဲ့ဒီဟာကိုယုံကြည်တဲ့အခါမှာအဲ့အဖိုးကပေးခြင်းကိုလက်ခံတဲ့အခါမှာနေရဲကစီရင်ကနေလွတ်တယ်ဆိုတဲ့အကြောင်းကိုသူ့ကိုကျွန်တော်ပြောပြတစ်ခါမေးတယ်နှစ်ခါမေးတယ်သုံးခါမေးတယ်လေးခါမေးတယ် maybe သူမှတ်မိသွားတဲ့အခါမှာသူ့အပွားတယ်ကျွန်တော်ရောက်မှလည်းယုံကြည်သူမဟုတ်ဘူးသူ့ဘာလို့သူပြန်ပြောလဲယူစစ်ဝင်သွားတယ်အပင်ပြန်တော့ပြီးအရွယ်တော့မရဘူးပြီးပြီးနေအာမင်ဆိုတော့မေထုံတာမထအားဖြင့်ပါလို့မရဘူးကိုယ့်ရဲ့သားသမီးဟာသူ့ရဲ့ personal choice နဲ့ဒီ attention တော့ဘုရားကိုရွေးချယ်ဖို့ရည်ကြီးတယ်။သူတို့ကတော့ပို့ပြီးတော့မှနှုတ်ကပတော်ကိုကြားဖို့ chance တော့ရှိတာပေါ့။ဒါပေမဲ့ဘယ်တော့ပဲ chance ရှိကုံမပြောရဘူးလို့ကြားမယ်။ဆိုတော့ဘီတော့တဝတာအပြစ်ပါတော့တာမို့။နောက်တစ်ခုကိုအလိုလျောက်ပါတော့တာ
မဟုတ်ဘူးကိုလိုရောက်ပါဆိုငါကဘလောက်ကောင်းမှုကုသိုလ်လုပ်ငါကဘလောက်အလှူထည့်ငါကဘုရားเจ้าမှာဘုရားလူကြီးငါကဟလာဘုရားเจ้าကိုဆတော့ငါငါကဘလောက်တော့ကိုကပေးခဲ့တာတချို့လည်းရှိတယ်ဆရာတေးကောင်းရအောင်ငါမှကောင်းမယ်မြောက်ဒီမှာပြပါပြလို့လည်းငါမှုတော့ဆောက်ပြီးတတ်တန်းကြည့်ကြတယ်50လောက်ရှိတယ်မူရကောင်တက်တဲ့ကောင်းမဲ့သွားကြတယ်မှာရှိတယ်။ကိုလိုရောက်သွားကြတာလေ။ကောင်းမှုကုသိုလ်နဲ့ကျွန်တော်မှဘုရားသားမဖြစ်နိုင်ဘာကြောင့်လဲကျွန်တော်ကောင်းမှုကုသိုလ်ကဘုရားရဲ့စံချိန်ကိုတရားရဲ့စံချိန်ကိုဘလို့မှမပြည့်မမီနိုင်။ဒီကြောင့်ပြောမယ်လို့အရှိဘူး။တင်းရတရားရဲ့စံချိန်ကိုလူကဘလို့မှမမီနိုင်။ဆိုကိုလိုလျောက်လဲသွားတဲ့သားမဟုတ်ဘူးလေဘုရားကသွားတယ်။ဘုရားကပေးတဲ့အတက်ဖျားကပြည့်အသက်ကြီးတော်ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့အခါဖျားကသူ့ကိုဖွာစေခြင်းနဲ့သူကလူတက်အနေနဲ့ပြန်ပေးလာအဲ့ဒီသူကနတ်ဝိညာဉ်အသက်ရှင်တဲ့အခါမှာဖျားနဲ့တဖန်သားပါတော်ဆက်ပါအဲ့ဒါပထမအဆင့်ဖြစ်တယ်အာမင်ဖျားနဲ့ဘာတော်သားပြီလဲသားပါဖျားနဲ့ဘာတော်သားပြီလဲသားပါသားပါတော်သားပါလေအမြဲတမ်းဆက်ဆက်ရေးဆင်ပြေလားပြေတယ်ချောက်ပြောနေမှာပြေတယ်ကျောက်ဝဲပြသွားရင်သူမပြောဘူးလားအဖေနဲ့ပြဿနာတက်တယ်ကြောင့်မပြောဘူးလားမပြောဘူးမပြောဘူးမပြောတယ်အဲ့ဒီမပြောဘူးအဲ့ဒါဆိုကျောင်းပြောကြပြောတယ်ပြောတယ်လေဘာပါတီနဲ့ပါတီပွဲလို့သူနဲ့ဖေနဲ့ဆက်ဆက်ရေးရသူမူးလာတဲ့အချိန်တော့တော်တော်ကြည့်လို့ကောင်းလားရွှေရှင်နဲ့ရုပ်ရှင်ရိုက်နေတဲ့တိုင်ဟာရွှေပန်းနဲ့ရန်သူများတွေ့တယ်လို့ပြောဆော်ပြီးအဲ့ဆက်ဆက်ရေးကြည့်လို့ကောင်းလားကောင်းလားလို့ကျွန်တော်ဒီမပြောင်းလဲခင်တော့ဆိုအဲ့ဒါကိုကျွန်တော်မကြည့်ချင်ပါဆိုစိတ်မကောင်းလဲမြင်နေရတယ်သူကလည်းအဲ့တဲ့ရအဖေကလည်းအဆိတ်ကြိုးတယ်သူ့ကိုထိုးရပါမယ်ဒါပေမဲ့အဖေဘက်ကလည်းကျွန်တော်ခံစားတက်လာတဲ့ခါမှာသူ့ကိုပြန်ခိုးချင်တယ်တပတ်တော့လားတော်တော်ရယ်ဆက်ဆံရေးစပြလားပြပါဘူးအဖေမင်းနဲ့တက်တာလေဒီမှာကြည့်ဒီပြဿနာရှိအဲ့တော့ဆက်ဆံရေးကမစော်ဘူးလေမပြည့်စုံဘူးချစ်လို့တော့အဲ့တော့ဒီနေ့ဘောနကန်ဖြစ်လာပြီးယုံကြည်တယ်လို့ဖြစ်လာပြီးကိုကလူမျိုးကြောင့်လည်းမဟုတ်ဘူးမေတုံတဝါဒအကြောင့်လည်းမဟုတ်ဘူးကိုလိုလျောက်ကိုရဲ့ကောင်းမှုကုသိုလ်ကြောင့်လည်းမဟုတ်ဘူးမမေ့နိုင်တော့ကြောင့်ဖျားလှုပ်ပေးပါလေဆိုတော့ကိုဖိပြီးဝန်ခံပြီးတော့မှဖျားသားသမီးဖြစ်လာပြီးတဲ့နောက်မှာဒါကြောင့်ခရစ်ယာန်ရဲ့ပုံသက်တည်ကြောင့်လေတချို့ယုံကြည်တချို့တခြားဘာသာကညီကောင်မောင်မတွေကဘယ်တော့ဘာမှမထူပါဘူးဒါတော့လည်းလွယ်လေလွယ်သေးတယ်ပြီဘာမှလှုပ်ရှားမလုပ်ဘူးဆိုပြီးတော့ဟလာဘယ်တော့လှုပ်ချင်တာတွေလှုပ်နေလဲအဲ့လိုဘာသာပြောတော့ဒါတို့မလိုချင်ဘူးဖြစ်သွားတယ်။ဘာကြောင့်လဲယုံကြည်သူတွေရဲ့နှုတ်ဘက်တော်ကိုအလွယ်ယူမှုပုံသက်တည်မရှိဘူး။ဘယ်မှာပြဿနာတက်လဲဆိုရင်သစ္စာအပိုင်းမှာဖခင်ကနာဝိညာဉ်ကိုအသက်ရှင်ဖို့လုပ်ပေးလား။ဒါဆိုသစ္စာရှိအောင်လုပ်လို့သစ္စာရှိမှလူလဲ။ဖခင်ကသစ္စာရှိလား။ရှိတယ်။မရှိတာဘူးလေ။လူအဲ့တော့သစ္စာပြတ်နေတဲ့ဖျားသားနဲ့ဖျားနဲ့ဆက်ဆံရေးအဆင်ပြေလားမပြေဘူးသားသမီးတော့တော်လားတော်တယ်ဒီနေ့ပို့ဖို့ကိုရေးကြည့်ကိုဖျားသားဖြစ်ပြီလားတစ်ချက်ဖြစ်ပြီဆိုရင်ဖျားကကိုယ့်ကိုချစ်ပြီးချိန်နဲ့တော့ဖျားကိုချစ်လားချစ်လားချစ်တယ်ချစ်လားဘယ်ကတို့လားဖြစ်တယ်ဒီလိုပို့ချစ်လာလို့ချိုက်တာတော့ကြိုက်ဘူးယေရှုကိုကင်မရာကချိန်လိုက်တာယေရှုပါရိဇာဘောကင်မရာမှာထားလာတာကင်မရာပြောတယ်ဤသူကငါနှစ်သက်ညတို့ရငါဤချစ်တာအင်္ဂလိပ်လိုပုရှင်းတယ် This is my beloved son ငါချစ်တဲ့သားဖြစ်တယ် whom I will please will please ပါလားချိန်လိုက်ဒါပဲချိန်လိုက်သူအလိုဆောင်ဒီအပိုင်းမှာယေရှုကပြေဆုံးသစ္စာမပြေဆုံးတာဖြစ်တယ်။ဘယ်ပန်းကိုကြည့်လိုက်။အဖတ်မလုတ်စေချင်တာဘာမှအဖတ်လုတ်စေချင်တာဘာမှမရှောင်ဘူး။အဖတ်မလုတ်စေချင်တာဘာမှမရှောင်ဘူး။အဖတ်လုတ်စေချင်တာဘာမှမလုတ်ပဲမနေဘူး။အဖတ်မလုတ်စေချင်တာရှောင်လို့အဖတ်လုတ်စေချင်တယ်မငင်းဘူး။အဲ့တော့ယေရှုပြောလို့မရစကားဘုရားစကားလဲ။ဘုရားစကားလဲ။အဖတ်စကားယေရှုပြုနေမှာဘုရုမှုလဲဟာမှုယေရှုတော်နေမှာခီးဘုသူခီးလဲဟာမှုဟိုနဲ့တူလားချားလို့ဒီဘက်တော့တူတယ်ဒီဘက်ကတော့အိုက်ပွဲသွားတယ်ဆိုတော့ယေရှုကသူ့ရဲ့အသက်ရှင်မှုတိုင်းမှာခမဲတော်ကခြိလိုက်တိုင်းခြိလိုက်တိုင်းဟ
ဟုတ်တယ်နော်အစိမ်းအောင်ထူးခြားတဲ့ပေါ့တောင်ပေါ်မှာလဲအဲ့လိုပဲပြောပြန်ရောဤသူကငါနှစ်သက်မြတ်လို့ရယေရှုကိုချီးလိုက်တဲ့အဖားကလည်းပီတိဖြစ်လာချစ်ယုံကောင်ချေကိုချေနိုင်တယ်ဘာဖြစ်လို့လဲဆိုရင်ယေရှုရဲ့အတ္တဓာတ်မှာအဖားအလိုဆောင်ခြင်းပဲရှိတယ်ရှောင်ခြင်းမရှိဘူးအဖားအလိုပဲတော့မှမရှောင်ဘူးအပြည့်အဝဆောင်တယ်ပြောသမျှပြီးလားခမဲတော့ပြောသမျှပြီးလားခမဲတော့ခိုင်းသမျှလောက်လားသူ့နှုတ်ကအပေါ်စကားထွက်တယ်ကျောင်းတော့ကပူကားလွယ်ပြီးပါအောင်ဆိုရရှိရနော်ဖျားတကားဆိုပြီးပြောတတ်တော့ကျန်တာဆိုအကုန်ပြောတနေကုန်ပြောနိုင်ကျန်တာဆိုငါးမိနစ်ဆိုဘာပြောမှမဖြစ်တော့အဲ့တော့ဒီနေ့ဖျားသားသမီးဖြစ်တဲ့အတွက်ဖျားကတော့အသက်ပေးတဲ့ဒီချစ်နေစေပဲငါတိုးလို့အဖို့တိုးရင်းကောင်းကဘာလို့လဲအသက်ဆုံးတိုးရင်းကောင်းဆိုတာငါတိုးလို့ဘာပဲအသက်ဆုံးတိုးဆိုတာအသက်ရှိတယ်အဲ့ဒါယုံကြည်သူကိုဆိုလို့အဲ့ဒီတိုးအတွက်အဖကအသက်ဆုံးပြီးချစ်နိုင်တယ်ဒါပေမဲ့ချစ်တာကချစ်တာပဲမကြိုက်တာကမကြိုက်တာပဲဘာကြောင့်လဲဆိုတစ္ဆာပြက်ဒါဆိုရင်မှန်သောကိုယ်ွယ်ခြင်းရှိဖို့သင်ဟာနဝဉ္ဇအသက်ရှင်ုံနဲ့ရမလားဒါရှိရမလဲဆိုတစ္ဆာပဲကျောင်းနောက်နေဆက်ပြီးစင်ကြည့်ရအောင်ကြည့်ရရောက်ရှိအောင်စကားပြောပါစေနားလည်တဲ့ညီမတို့ပြေးပါအာမင်ကျောင်းခဏလေးဆုတောင်းအောင်နော်အဲ့မနေ့ရဒီနေ့ဒီချိန်ထိဒီပြားကိုပြန်ပြီးတော့မှဒီရာကိုဖွင့်ပြတဲ့ဒီတော့ပြားကိုကျွန်တော်ဂျေဆုတင်စတာပြောပြီးတော့မှကျွန်တော်ကိုရိုနာဆက်ဆံတဲ့ကာလအပေးယူမဖွင့်နဲ့စစ်မှန်တဲ့ကိုယ်ပွက်ခြင်းဖြစ်ဖို့ကိုယ်ပွက်ရဲ့နှလုံးသားမှန်မှုကိုယ်ပွက်ရဲ့လက်မှန်မှုကိုကျွန်တော်ပြဆက်လိုက်ကျွန်တော်ကိုပြုပြင်ပါလို့ကျွန်တော်ဘုရားရှိခိုးပေါ်ခံပြီးတော့မှကျွန်တော်တက်တော်ပြန်ပြီးအနိုင်အောင်အဆုံးမဆရာကျေးဇူးတောင်းပေးပါ